မင်္ဂလာပါ okay live out တက်လာခဲ့ကြပါနော်မင်္ဂလာပါကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်တို့ကအဲမနစ်ကတော့ပေါ့နော်မနစ်ကတော့ကျွန်တော်တို့ဟာဒီ speed out ကို speed out ကိုပို့ပြီးလောက်တယ်ပေါ့နော် speed out လောက်တယ် lobby bug တွေပြောတယ်ပေါ့နော်ဒီနေ့ကျတော့ကျွန်တော်တို့တွေကဒီနေ့တည်းမြတ်တရင်နည်းနည်းပြန်ဖြည့်ရဲ့အပိုင်းတရင်ဖြည့်တာနဲ့ speed out လောက်တာနဲ့လည်းမတူပြန်ဘူးနောက်တရင်ဖြည့်တာတရင်ဖြည့်တဲ့လမ်းကြောင်းကတက်တက်ရှိရဲ့နောက်ဘရမ speed out လောက်တာ speed out တက်တက်ရှိရဲ့နောက်အဲကျွန်တော်တို့အဲ့လိုမျိုးလေးတွေ lobby ပေါ့နော် lobby နိုင်ငံကြီးမှာ lobby ဆိုတာထက်ရှိသေးတယ်ပေါ့နော် lobby ပြောတာတက်တက်အဲ့တော့တရင်ဖြည့်တာကတက်တက် speed out ကတက်တက် lobby ကတက်တက်အဲ့လိုနည်းနည်းကွဲတယ်ပေါ့နော်သူ့ရဲ့လမ်းကြောင်းတိုင်းကွဲတယ်အဲ့တော့မြန်မာပြည်မှာကကျွန်တော်တို့အခုဘာလို့အဲ့လဲဆိုလို့ရှိရင်အခုဒီ2020နှစ်မှာသတင်းပြန့်ဖြီးမဲ့အဖွဲ့အစည်းတွေအများကြီးလိုအပ်ပါတယ်ပြည်သူ့ဘက်တော်သားတွေဘက်ကပေါ့နော်ပြည်သူ့ဘက်တော်သားတွေဘက်ကသတင်းဖြီးဖို့အတွက်အများကြီးလိုအပ်ပါတယ်သတင်းဖြီးမဲ့အဖွဲ့အစည်းတွေအများကြီးလိုအပ်ပါတယ်တော့ဒီအခုဆိုကြပါစို့ဒီနေ့ဆိုလို့ရှိရင်မဟာလာကိစ္စနဲ့ပတ်သက်ပြီးတော့မှတက်လာတဲ့သတင်းတွေပေါ့နော်မဟာလာဒါသူဘာဖြစ်တယ်ညာဖြစ်တယ်ကင်းစားဆိုလားဘာဆိုလားညာဆိုလားဆိုပြီးတော့မှထွက်တာလာတာဗျာဒါပေမဲ့ကျွန်တော်တို့ဒါပါလဲဆိုလို့ရှိရင်သတင်းပြန့်ဖြေရမယ်ချက်ချင်းကိုလေနော်ဘာကြောင့်လဲဆိုတော့အဲကျွန်တော်တို့ကတခါတလေကြောက်လို့ရှိရင်လေကိုပြီးကိုဟုတ်တလို့လို့ ਨੇ ကိုကသူ့ရဲ့ထောင်ချောက်တဲကိုရောက်နေတဲ့အပိုင်းနေအများကြီးရှိရဲ့အဲ့တော့ကိုလေကသူ့ရဲ့ထောင်ချောက်တွေတဲကိုမရောက်မိစေဖို့အတွက်ကျွန်တော်တို့ကသတိထားမယ်အပိုင်းနေအများကြီးရှိပါတယ်အကြမ်းမဆစ်ကောင်စီကတော့ဒီအချိန်မှာသူဒီထောင်ချောက်မျိုးစုံထောင်ပါပဲကျွန်တော်ပြောချင်တာဒီအချိန်မှာအဲသူ့ဘက်ကဘာကြီးပဲဖြစ်နေပါစေအမေစုကိုနံပါတ်1အမေစုပြန်လွတ်ပြီလားနောက်ပြည်သူကရွေးချယ်ခန့်ကွက်ထားတဲ့ပြည်သူကတင်မြောက်ထားတဲ့တမန်တော်ကြီးပြန်လွတ်ပြီလားဒါအရေးကြီးတယ်ဒီအချက်လည်းအရေးကြီးနောက်ပြမှာပြည်သူလူထုရဲ့လက်ဝဲကိုအာဏာပြည်သူလူထုရဲ့လက်ဝဲကိုအာဏာပြန်ပြီးတော့မှသူတို့တွေကတရားဝင်အပ်ပြီလားဒါပေမဲ့သူတို့ကတရားဝင်အပ်ဖို့လိုတာသူတို့ဘက်ကတော့ခိုးထားတာပဲဒါပေမဲ့ပြည်သူရှိကအာဏာသူတို့ရတာလားဆိုတော့လေသူတို့မရဘူးနော်အဲအဲ့လိုမျိုးအဲ့တော့တိတာပြောင်းလဲမှုကဘာလဲဆိုလို့ရှိရင်အဲသမရာကြီးဦးဝင်းမြတ်ကိုပြန်လွတ်ပြီလားနောက်ပြတ်မှအမေစုကိုပြန်လွတ်ပြီလားနိုင်ငံရေးအကျဉ်းသားတွေအပြစ်မရှိဖမ်းဆီးထားတဲ့အကျဉ်းသားတွေပြန်လွတ်ပြီလားကဲဒါအရေးကြီးတယ်မားလားသူကသူကင်ဆာဖြစ်လို့ဘာကြီးပဲဖြစ်နေပါစေအဲ့ဒီကိစ္စတွေကအရေးမကြီးဘူးအဲ့ဒါတွေကအရေးမကြီးဘူးအဲ့ဒီအရာတွေပေါ်မှာကျွန်တော်တို့ဒီအားလုံးကသွားပြီးတော့မှဟိုဘယ်လိုပြောမလဲသွားပြီးတော့မှဂီလာခွာလာနဲ့ကျွန်တော်တို့တွေကတာယာနေဖို့မဟုတ်ဘူးကျွန်တော်တို့ကဆက်ပြီးသွားရမယ့်အပိုင်းတွေကဘာကြီးလဲစပီးသွားမယ်ပါပါလဲဆိုပြည်သူလူထုရဲ့တာဝန်က Federal Democracy နိုင်ငံတော်အစ်စ်ကိုတည်ထောင်ပြီးတော့မှမြန်မာနိုင်ငံကိုပြည်သူလူထုကကိုယ်တိုင်ကိုကျဥဆောင်ရမယ်အပိုင်းကိုသွားတော့ဒီချိန်မှာပြည်သူလူထုကတနိုင်ငံလုံးကစုံစမ်းထောက်လှမ်းရေးအပိုင်းနေလောရမယ်။နောက်အကြမ်းစစ်ကောင်စီနဲ့ပတ်သက်ပြီးကျွန်တော်တို့ပြည်သူလူထုအဘက်ကနေတော့မှအစိတ်နှစိတ်ကိုကျွန်တော်တို့တွေကလိုက်လံပြီးတော့မှစုံစမ်းတဲ့အပိုင်းနေလောရတော့မယ်အပိုင်းဖြစ်ပါတယ်။အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်ပြီးကျွန်တော်တို့ရဲ့အားလုံးကအကင်းပပလေးနဲ့လိန်မာပါနဲ့ဆိုရင်လည်းကျွန်တော်တို့တွေကဒါကြည့်ဖို့အတွက်ပေါ့နော်ဒါပြည်သူလူထုလိုအပ်ပါတယ်လို့နော်အခုသူတို့ဘက်ကတော့သတင်းအမျိုးဆုံးထုတ်တာပဲနော်သူတို့ဘက်ကတော့မဟာလာဘာဖြစ်တယ်လို့ညာဖြစ်တယ်လို့ကျွန်တော်တို့ပြည်သူလူထုမြင်ရတာမဟုတ်ဘူးကျွန်တော်တို့မြင်ရတာပေါ့ကျွန်တော်တို့ပြည်သူလူထုမျက်စိနဲ့မြင်ရတဲ့ကိစ္စမဟုတ်ဘူးကျွန်တော်တို့ပြည်သူလူထုကဒီအချိန်မှာကျွန်တော်ပြည်သူလူထုမျက်စိနဲ့မြင်ရတဲ့ဟာလက်တွေ့ဆန်တဲ့ဟာကိုပဲကျွန်တော်ပြည်သူလူထုကဒါအားပို့ဆိုင်ပြီးတော့မှကျွန်တော်လှုပ်ဆောင်သွားရမှာဖြစ်ပါတယ်เนาะသူတို့ဘက်ကဒီအယုခင်စာမကလို့ဘာပဲဖြစ်နေပါစေလေကိုယ်တွေမြင်ရတာမဟုတ်ဘူးเนาะကိုယ်တွေမြင်ရတာမဟုတ်ကိုယ်တွေကဒီအရာတွေသူ့အတူဘာပဲဖြစ်ဖြစ်မတရားတာလုပ်ထားတဲ့သူကမတရားတဲ့အတိုင်းမသူဒီအဆုံးတက်သွားမှာပဲမတရားတဲ့လမ်းစဉ်တိုင်းကိုဒီအကြမ်းမဲ့စစ်ကောင်စီကသွားမှာပဲအဲသူ့အတူဘာယောဂပဲဖြစ်ဖြစ်ကျွန်တော်တို့ရဲ့အားလုံးက give sign နေစရာမလိုပဲねကျွန်တော်တို့ပြည်သူလူထုသွားရမယ်လမ်းကြောင်းကဘာလဲဆိုလို့ရှိရင် Federal Democracy နိုင်ငံတော့အတစ်ဘက်ကိုဆက်သွားပါကိုယ်ပိုင်ဆုံးဖြတ်ချက်ချတဲ့အပတ်တီကိုကျွန်တော်တို့ဆက်သွားပါသူတို့တွေဘက်ကနေပြီးတော့မှဒီဘာသတင်းမဲ့ထွက်တော့ပေါ့နော်အကြမ်းမဆစ်ကောင်စီကဘာဖြစ်ကျောက်ပြောလို့မရဘူးသူကကင်ဆာယောဂဖြစ်နေတယ်ဆိုပြီးတော့မှသူတို့ဘက်ကနေပြီးတော့မှသတင်းတွေထုတ်နေပြီးတော့မှအောက်မှာခင်ဗျာကျွန်တော်တို့တရုတ်ကွန်မြူနီနဲ့အစည်းအဝေးထိုင်နေဘယ်လိုလုပ်မလဲရုရှားနဲ့သူတို့အစည်းအဝေးထိုင်နေဘယ်လိုလုပ်မလဲဒီအရှိတအတောင်အာရှမှာရှိနေတဲ့ဒီအာဆီယံအတိုင်းဝိုင်းတွေကကောင်းနေနဲ့မြေအောင်အစည်းအဝေးထိုင်နေဘယ်လိုလုပ်မလဲကဲကျွန်တော်တို့အဲ့ဒါပြောလို့မရဘူးနော်သူကတော့ပြောတာပေါ့ဒီကင်ဆာယောဂဖြစ်နေတယ်လို့ဟိုဟာယောဂဖြစ်နေတယ်လို့ဒီယာယောဂဖြစ်နေတယ်လို့သူတို့ဘက်ကတော့သတင်းအမျိုးမျိုးထွက်ပါတယ်အဲ့လိုမျိုးသတင်းအမျိုးမျိုးထွက်ပြီးတော့မှသူတို့တွေဒီမြေအောက်အစည်းအဝေးပွဲတွေ
မထိုင်နိုင်ဘူးလို့ကျွန်တော်တို့ပြောလို့မရသူတို့ထိုင်နိုင်တယ်နော်ပြီးတော့ရှိရင်မြန်မာပြည်မှာခရိုနီတွေရှိတယ်အကြမ်းစစ်ကောင်စီတယောက်တည်းအာဏာသိမ်းနေတာမဟုတ်ဘူးမြန်မာနိုင်ငံမှာရှိနေတဲ့ခရိုနီတွေအားလုံးကလည်းပူးပေါင်းပြီးတော့မှသူတို့အကြမ်းစစ်ကောင်စီမအားလာနဲ့ပူးပေါင်းပြီးသူတို့အာဏာသိမ်းတာမြန်မာနိုင်ငံမှာနည်းနည်းမှတ်ထားနော်မြန်မာနိုင်ငံမှာခရိုနီတွေပါတယ်အဲ့ဒီခရိုနီလက်မဲကြီးတွေပေါ့နော်အဲ့ဒီခရိုနီလက်မဲကြီးတွေကလည်းပူးပေါင်းပြီးတော့မှမြန်မာနိုင်ငံမှာအကြမ်းစစ်ကောင်စီနဲ့ပူးပေါင်းပြီးအာဏာသိမ်းကြတယ်အဲ့တော့အခုသူတို့ကဝေစုတွေခွဲတဲ့အခါမှာဝေစုတွေခွဲတဲ့အခါမှာသူတို့အရန်အုံနောက်ချောက်လိုက်မယ်ဒီအကြမ်းစစ်ကောင်စီတွေ။နော်ဒီအချိန်မှာရုရှားအရေးရှိမယ်မြန်မာပြည်အရေးရှိမယ်ဘက်ပေါင်းစုံဘက်ပေါင်းစုံအရေးရှိမယ်။အဲ့တော့အများကြီးသူတို့မှာအဆုံးဖြတ်ချက်ချမှုအရန်သူတို့ကခက်ခဲကြက်တဲတဲ့ကာလဒီအချိန်မှာအကြမ်းစစ်ကောင်စီတော်တော်အလုံများတဲ့ကာလမရောက်နိုင်ပျောက်သွားနေဆိုတာကသူဒီမြေအောက်အစည်းအဝေးပွဲတွေနဲ့အလုံရှုပ်နေတဲ့အနေအထားကိုပဲကျွန်တော်တော့ပြောချင်တယ်တူတူကင်စာဖွင့်ကင်စာဖြစ်လို့မကလို့ဘာပဲဖြစ်နေပါစေကိုမျက်စိနဲ့မြင်ရမဟုတ်ဒီအချိန်မှာအကြမ်းစစ်ကောင်စီဒီရုရှားနဲ့အကြွေးရှင်းစရာတွေရှိတယ်နောက်ပြီးတော့မှဒီအာဆီယံမှာလည်းအကြမ်းစစ်ကောင်စီကအယောစားလုပ်ထားတယ်ဒီအာဆီယံမှာသိရမလားအာဆီယံမှာဆိုလို့ရှိရင်သူကအယောစားလုပ်ထားတဲ့ကိစ္စတွေသူရှိတယ်ဗျာနောက်အခုဒါမြန်မာပလာဇာဆိုလို့ရှိရင်လည်းဒါကျွန်တော်တို့အားလုံးဘိုင်းကော့လုပ်ထားတဲ့အထက်မှာပါတယ်အဲ့တော့မြန်မာပလာဇာနဲ့ပတ်သက်ပြီးတော့မှလည်းသူတို့ကိစ္စတွေအဲပြဿနာတွေအရှုပ်ထွေးတာတွေဝေစုခွဲတာတွေအများကြီးပဲเนาะအဲ့ဒါတွေရှိတယ်ပြောရမယ်ဆိုလို့ရှိရင်အကြမ်းမဲ့စစ်ကောင်စီကသူကအာဏာတစ်ခုပဲတိမ်းမယ်သူကလည်းအယောဆားလုပ်ပြီးသားသူမြန်မာနိုင်ငံမှာအာဏာတစ်ခုပဲသူတိမ်းပြမယ်အာဏာတစ်ခုပဲတိမ်းပြမယ်တရုတ်နိုင်ငံကလာပူပေါင်းပါအာဆီယံဒေသကလာပူပေါင်းပါရုရှားလာပူပေါင်းပါအဲ့ဒါဆိုလို့ရှိရင်ခင်ဗျားတို့မြန်မာနိုင်ငံမှာလုတ်ခွင်ပေးမယ်ဒါပဲအဲ့တော့သူတို့တွေကတောင်းလျှောက်ကအဲ့ဒီလမ်းစဉ်တွေမှာသူတို့အခုရှုပ်နေကြတယ်။ဘာကြောင့်လဲဆိုတော့အကြမ်းစစ်ကောင်စီလည်းအခြေအနေမဟန်တော့ဘူးဒီချိန်မှာ။ဒါဆိုပြည်သူတင်မြောက်တဲ့အစိုးရကလည်းအရှင်အဟုန်ရလာပြီ။ပြည်သူတင်မြောက်ထားတဲ့အစိုးရလည်းအရှင်အဟုန်ရတဲ့အပြင်ကိုမြမမြေပြင်မှာရှိနေတဲ့တိုင်းသားတပ်တွေကလည်းခိုင်မာသောအဖွဲ့အစည်းတစ်ခုအနေနဲ့ရောက်တဲ့အပြင်အခုပြည်သူလူထုကအသက်ထမှန်မွေးဖွားလာတဲ့ PDF တွေကလည်း organization အတိအကျတွေနောက်ပြမဒီ online မှာဘယ်လိုမျိုးဒီအဖွဲ့အစည်းတွေလုပ်မလဲဘယ်လိုခိုင်မာစွာရေရှည်တည်ဆောက်မလဲ PDF တွေကလည်းအင်မတန်ကိုခိုင်မာလာတဲ့အချိန်ဖြစ်တယ်အဲ့တော့သူတို့က82ခုအတွက်ကသူတို့မှာလမ်းစာတွေပျောက်နေတဲ့အချိန်အဲ့ဒီလမ်းစာတွေပျောက်နေတဲ့အချိန်မှာအချိန်ဆိုတာသူတို့အတွက်တစ်နှစ်ဆိုတာက NLD တစ်နှစ်မှာအများကြီးအလုပ်လုပ်သွားတယ် NLD တစ်နှစ်မှာနော် NLD တစ်နှစ်မှာအများကြီးအလုပ်လုပ်သွားတယ်အများကြီးတနည်းနည်းနည်းကြော်တဲ့အပိုင်းမှာနိုင်ငံသားတွေနဲ့လည်းတော်တော်လေး NLD ကဒီစံမှန်မှုတွေအများကြီးအလုံးလုံးတဲ့အပိုင်းတွေကိုအရှိန်တွေတော်တော်ရနေပြီအကြမ်းစစ်ကောင်စီကဒီအချိန်မှာနိုင်ငံတကာနဲ့လည်းသူအဆက်အသွယ်မရသေးဘူးနော်သူကလည်းသူတိုင်ပတ်နေတဲ့အချိန်အခုသူကမြန်မာနိုင်ငံကိုအောင်မြင်စွာနဲ့သူဒီမသိမ်းပိုင်နိုင်သေးတဲ့အပြင်ကိုအခုဆိုလို့ရှိရင်သူရုရှားနဲ့ဆင်းရှင်းနေရပြီနောက်ဒီအရှိတောင်အာချအာဆီယံမှာပေါ့နော်ဒီအကြမ်းစစ်ကောင်စီနဲ့သဘောတူညီပြီးတော့မှသူတို့အယောအစားလုပ်ထားတဲ့ကိစ္စတွေသူတို့ရှင်းနေရပြီနောက်တစ်ခုကဒီတရုတ်ကွန်မြူနီနဲ့ရှင်းနေရပြီနောက်တဲ့တစ်ခုထပ်ပြောမယ်အဲ့ဒါကပြည်တွင်းထဲမှာပြည်သူတွေကပဲအသားတွေကလောက်ထွက်တဲ့ခရိုနီတွေနဲ့သူဆင်းရှင်းနေရတယ်အဲ့စကနည်းနည်းမှတ်ရနေအသားတွေကလောက်ထွက်တယ်အသားတွေကလောက်ထွက်တယ်ဆိုတဲ့အခါမှာမြန်မာနိုင်ငံကိုအာဏာသိမ်းတဲ့အခါမှာခရိုနီတွေကလည်းပူပေါင်းပါဝင်တယ်ခရိုနီတွေကလည်းပူပေါင်းပါဝင်တယ်ဘယ်ခရိုနီတွေလဲဆိုတာခင်ဗျားတို့ကျွန်တော်တို့သိတဲ့အတိုင်းပဲလေဗျာနော်နော်ဒီဘန်လုပ်ငန်းပိုင်ရှင်တွေတော်တော်များများပါပါတယ်။နော် UMSCCIR ပုံကိုယ်တွေတော်တော်များများပါပါတယ်။မြမဩဘာဘက်ကပုံကိုယ်တွေပါတယ်။နောက်ပြီးတော့နာမည်နဲ့တက်ပြီးကျွန်တော်တို့ကပြောလိုက်လို့ရှင်ဆောက်ချက်တွေကွဲကုန်နေမယ်။ဒါကြောင့်ဆိုအဲ့ဒီပုံကိုယ်တွေကလူပုံကိုယ်တွေရောနာမည်တွေရောပုံတွေရောကျွန်တော်တို့တွေကအတိအကျသိတဲ့အတွက်ကြောင့်ကျွန်တော်တို့တွေကအဲ့ဒီအပိုင်းကိုပြောမယ်ဆိုလို့ရှင်နည်းနည်းလေးလေးနက်တယ်။နော်အဲ့တော့သူတို့တွေကအခုအသားတွေကလောက်ထွက်တာနော်ကိုပြည်သူလူထုအပေါ်မှာဂုတ်သွေးဆုပ်ဖို့အတွက်ကိုပြည်သူလူထုအထဲကပဲအသားတွေကလောက်ထွက်တဲ့ခရိုနီတထည်တွေနဲ့သူဆင်းရှင်းနေရတယ်။ဆင်းရှင်းနေရတယ်။အခုခရိုနီတထည်တွေကခေါင်းမထောင်နိုင်ဘူး။မဟာလာကအခြေတော့အာဆီယံမှာလည်းသူ့ရဲ့ယင်းနှမြုံနိုင်မှုတွေကရှုံး။ဒီတရုတ်ကွန်မြူနီကိုလည်းသူဂရိပေးထားတာတွေကလည်းရှုံး။ရုရှားကိုသူကဒီလက်နက်ဖူးပြန်ပေးမယ်ဆိုတဲ့ကိစ္စတွေမှာလည်းသူရှုံး။အဲ့တော့ဘတ်ပေါင်းဆောင်အကျွေးဝိုင်းနေတယ်။ဘတ်ပေါင်းဆောင်ပါလေ။အကျိုးဝိုင်းနေကျွန်တော်တို့ပြည်သူလူထုက
Sozan town line yi lo ba so ra da o byo da. Chanar lo pi du lu ba sozan town line yi de lo pi lo chanar lo ri a long ga a kong byo pya ya. A lo byo pya lo shin a chan ma sit kaung si ye lat aw ma shi ni ye lu ri ga le tabawa cha cha tru na le la me. Tru khong saung be lan chang ko u saung ni le belo pong saung u saung ni le tru ye anagat twat ko sait chan ya ye la so le ha tru sin sa tat aw ko chanar lo pi du lu lu ga di a chan ma sit kaung si ne patat de ha ri ko Twin Jaja Songs and Town Moody Lobe. Nelly General Ruati, a Jamaican city. Kinsa Yoga, Pipare, Barunaro, Tatom Yone. Tenoro, Majo Nelu, Betanoro, Apigene. Majo Nelu, Tenor Apigene. Di Yari Bomachan Rupi do Luduka, Ion Sayama Mobu. Di Achalati Bomachan Rupi do Ludua, Ion Sama. Asagroga, Pidua, Trutuame La. Tenoru Pidu Ludutuame La, Dija Shibida. A Jamaican scene, Pidu Ludutuame Lanea, Pratalan, Tantalan. Pratalan tantalan, matubu. A jama sikonsi tuamelan, a pidu ludu tuamelan, pratalan tantalan. Matubu. Araja drua a chain gala, jala lili, pidu ludu yeti jenna, pidu ludu tuan and lanjone, a jama sikonsi, yeti jenna, a jama sikonsi, los on jetty ne. Tidi the tajigo, webyala lim. Now so through yes, so near jetty got the rugu piami took up him. A who a jama sikonsi, eh? တော့အကျမ်းမဆစ်ကောင်စီအခုသူဆုံးရကြချခဲ့တဲ့ဟာတွေကသူ့ကိုပြန်ဒုက္ခပေးနေတာသူ့ကိုပြန်ပြီးဒုက္ခပေးနေအခုအကျမ်းမဆစ်ကောင်စီဒီຫນွေဥတော်လိုင်းနဲ့ပတ်သက်ပြီးသူဆုံးရကြချခဲ့တယ်သူဒုက္ခပေးနေတာအသားတွေကလောက်ထွက်တဲ့အဖွဲတွေအဲ့ဒီအသားတွေကလောက်ထွက်တဲ့အဖွဲတွေအဲ့ဒီအခုခရိုနီတွေကလည်းတိုင်နေပတ်နေပြီဘာကြောင့်လဲတလားကဘာတီဝိုင်းကဘာတီဝိုင်းအားလုံးကလည်းတီသွားပြီဆိုတော
အဲ့ဒီခရိုနီတတိတရလည်းအခုတိုင်ပတ်တော့ကုန်ပြီတိုင်ပတ်ကုန်ပြီအဲ့တော့ကျွန်တော်တို့ဒါပြည်သူဗန်ပေါ့ပြည်သူဗန်ဆိုတဲ့ဟာပြည်သူလူထုစီကနေပြီးတော့မှပြည်သူလူထုမွေးဖွားတဲ့ပြည်သူဗန်ဆိုတာကျွန်တော်တို့ပေါ်လာနိုင်မယ်ပြည်သူဗန်ပြည်သူဗန်ဒါအန်ယူဂျီအစိုးရတွေကလည်းအကောင့်တွေပေါ်ပါနိုင်မယ်ပြည်သူဗန်အင်တာနေရှင်နယ်ဗန်အပီပီဆိုင်ရာဗန်အကြမ်းမတ်စစ်ကောင်စီတွေဒီထပ်ပြီးတော့မှပြည်သူလူထုနဲ့ပတ်သက်တဲ့ငွေကြေးတွေကိုဖျက်ဆီးလို့မရတဲ့ဗန်ပြည်သူလူထုကိုယ်တိုင်တည်ထောင်ထားတဲ့ဗန်ပြည်သူလူထုကိုယ်တိုင်ဥဆောင်ထားတဲ့ဘန်းဆိုတာပေါ်ပေါ်လာလိမ့်မယ်ပေါ်ကိုပေါ်လာလိမ့်မယ်ပြည်သူလူထုကဒီချိန်မှာကိုလတ်ကိုချေကိုဟန်နဲ့တိဆောက်ထားတဲ့အရာပေါ်မှာပဲကျွန်တော်တို့ယုံပါတော့ပြည်သူလူထုကကျွန်တော်ကဒီချိန်မှာအကြံပြုချင်တာကကိုပြည်သူလူထုရဲ့အခြေအနေကိုပဲအမြဲတမ်းသုံးသပ်ပြီးတော့မှကျွန်တော်တို့သွားပါအကြမ်းမတ်စစ်ကောင်စီတွေဘက်ကထွက်လာတဲ့ဟာတွေကတော့ကျွန်တော်တို့အဲ့ဒါအာယုံနှောက်တယ်အာယုံနှောက်တယ်အာယုံနှောက်တယ်သူတို့ဟာတော့မတွေ့နဲ့သူတို့ကတော့တွေ့လို့ရှိရင်ကျွန်တော်တို့ပြည်သူလူထုတွားနေတဲ့လမ်းကြောင်းမှာလမ်းချော်လိုက်မယ်သူတို့ကသူတို့ထုတ်တဲ့ဥပဒေနဲ့သူတို့ကအခုဒုက္ခရောက်နေတာဒီအကြမ်းမတ်စစ်ကောင်စီကသူတို့လုတ်ခဲ့တဲ့အခုအကြမ်းမတ်စစ်ကောင်သူဖွဲ့စည်းခဲ့တဲ့စစ်ကောင်စီနဲ့အဖွဲ့နဲ့သူကသူဒုက္ခတွေပြန်ရောက်နေတာနော်သူမအောင်မြင်ဘူးလေနောက်သူ့လူတွေသူဘယ်လိုရှေ့ဆက်သွားမလဲဘာတွေလုပ်မလဲတို့ကဘာပြက်စီးနေတာကျွန်တော်တို့အပြင်ဘက်ကသာလေပန်းကုန်းနေဆို ICG ကနေပြန်လာတယ်ဥက္ကူလိုင်းတို့ပန်းကုန်းနေဆိုဒေါ်တီယာတို့ပန်းကုန်းနေဆိုတို့ဘက်ကတာယာနေတယ်လို့ထင်နေလားတို့ရဲ့ကဘာမှာစုပ်ပြတ်တက်နေတာတို့အတွင်းထဲမှာစုပ်ပြတ်တက်ပြီးလုံးဝတို့တွေဒီခေါင်းမထောင်နိုင်တော့အလောက်အောင်တို့စုပ်ပြတ်တက်နေအခုပြင်းရင်းထဲမှာရှိနေတယ်အကြမ်းမတ်စစ်ကောင်စီနဲ့ပူးပေါင်းပြီးတော့မှအာနာဝိုင်းသိမ်းကြတယ်ခရိုနီတွေအမျက်တစည်းမှမရဘူးအမျက်တစ်ပြားမှမရတဲ့ပြင်အိတ်ဆိုင်တွေကြီးပဲအိတ်ဆိုင်တွေကြီးပဲအိတ်ဆိုင်ရတဲ့ပြင်အခုအကြမ်းမတ်စစ်ကောင်စီနဲ့ပူးပေါင်းပြီးအာဏာဝိုင်းသိမ်းကြတဲ့ခရိုနီတွေကအိတ်ဆိုင်ရတဲ့အပြင်ကိုအခုနာမည်ပြတ်ကုန်နာမည်ပြတ်ကုန်ဒီပွဲပြီးပြည်သူ့ဘက်မှာမပါတဲ့ကောင်အကုန်လှမ်းပဲအကုန်တေးပဲအကုန်ကြပဲအကုန်လှမ်းအကုန်တေးအကုန်ကြမြန်မာနိုင်ငံကိုလိုချင်နေတဲ့အဓိကနိုင်ငံတွေရှိပါတယ်အဲ့ဒီအဓိကနိုင်ငံတွေထဲမှာလဲဒါတရုတ်ကွန်မြူနီလည်းပါပါတယ်နော်နောက်အနောက်ဥရောပလည်းပါပါတယ်တရုတ်ကွန်မြူနီကသူလည်းမြန်မာနိုင်ငံကိုဂုတ်သွေးဆုတ်ချင်တယ်သူကဂုတ်သွေးဆုတ်တာတိုင်းရွှေခေတ်ကတည်းကဒီတရုတ်ကွန်မြူနီကဂုတ်သွေးဆုတ်ခဲ့တာအနောက်ဥရောပလည်းမြန်မာနိုင်ငံကိုသူတို့သဘောကျပါတယ်ဒါပေမဲ့မြန်မာပြည်သူလူထုကိုဥရောပရဲ့ဝင်ပါပုံဝင်ပါနီးကကြတော့ဒ
ပါကွာလဲဆိုလို့ရှိရင်မြန်မာနိုင်ငံမှာရှိနေတဲ့ပြည်သူလူထုကိုသူကအင်အားတောက်တင်းအလောက်အောင်မဲ့သူကလုပ်ပေးနေတာမြန်မာနိုင်ငံမှာပြည်သူလူထုကိုယ်တိုင်ကိုကြကိုလက်ကိုဟန်ကိုချင်နဲ့ရောက်အောင်ယူနိုင်နဲ့ရောက်အောင်လုံနိုင်နဲ့နိုင်ငံတော်ထီထောင်နိုင်အောင်ပြည်သူလူထုကိုပဲအင်အားတွေတက်လာအောင်မဲ့သူတို့လုပ်ပေးလိမ့်မယ်ပြည်သူလူထုကိုပဲသူတို့ပံ့ပိုးလေးပေးလိမ့်မယ်ပြည်သူလူထုအင်အားရ
ကျမ်းမစစ်ကောင်စီတွေဘက်ကအခုသူတို့ပြတောက်နေတယ်စုပ်ပြတ်တတ်နေတယ်သူအေးအေးလေးနဲ့ပဲကျွန်တော်တို့စဉ်းစားတခုခုထွက်လာပြီတခုခုတရင်ထွက်လာပြီကျွန်တော်တို့မနေရပဲပြောလိုက်တယ်မအားလာနဲ့ပတ်သက်ပြီးဘာတွေဖြစ်လဲဆိုသူတို့ဘက်ကချက်ချင်းကိုအယူကနေမိတရင်တဘုတ်ထုတ်တယ်မအားလာပါလဲမအားလာပါလဲကျင်းစာယောဂါလို့လူဘာယောဂါလို့လူဆိုတဲ့တရင်ချက်ချင်းမထုတ်ဘူးလားတကယ်တော့ဒီကောင်နေအောက်မှာမြေ
lay out siwe bwe lone. Peyo kumyo nene di meo lai ne shinsya kaisari ya le. Nyayu. Asiya ma. Anashini shi ba le. Asiya ma anashini shi. Eri anashini ne le. Chama se gong si. Peyo lo tane kaisari le. Shinsya liya. Amyaji. Nguyeji kaisari. Nanyayi kaisari. Amyaji shi. Amyaji shi. No? Pero rasha ne. Rasha ne. Kaisa. Tashi de de. Rasha kuwa. Tu le. Yebo. Pasan lo nevi. Putin. Maniya pyo ke de lo wa. Rasha ye pasan ni ro miya. 50% lao ka. Api ma. Tiwa li khana ya bi so ro. Ma la si ma. Tura le. Tao mi. Ay ma le turu piya tau de. Nau te piya tau de kaisa tku shi de de. Ara ba le de la. Siya ki. Tau ta so we so ga. Kendiku tuan lai de akha ma. Acha ma se gong si. Achi achi mi tau ta. Aji aje mi dao da. Siya ji dao da so wei so ga piin te ko ma toa ke ma dao da sa sa ga lut chanaru di japan lutok mani nebe tui tui korean lutok mani nebe tui tui di chanaru di uropa pa pa no uropa pa ga lutok mani nebe tui tui chaitet na inga daga tanda mani nebe tui tui nyama na inga ne patta piwa ma di aja ma si gong si di te yama wei mu sure chao nyama na inga gu adeipe me yue jene piasi nire sure chao Nyama nangga ma PDFD surah ka Pidu Ludu ka Pidu Ludu ye atta OA season go Ka gwe sao shang bu dwek ku di pola ne surah achao Taina lana ka ni ka pupang pao ni de surah achao Ako longgo, ako longgo dawda sa sa Ako longgo Shibji ma tau shao dawda sa sa Ako longgo Ta chanaru Taan yi tamay yi ako long khimja bhi ghe bhi Ako dawda so is Alu khimja dawda sa sa alu tuwa ni de achin dwe ma bhe Pakane ba kao te lai le salu shin yin Achamba si kaun si ye diga wengwe li pite di ho tabawa dangwe gai saari bo no arari ho di piente ne pata biro ma diga doro pio cha lai de. To cha aito ha achamba si kaun si ya matou malou di nyema na gama kao amma zao ne siriyan lopu tato kate a taiwai ni ga le di ho a bo di tabawa dangwe longa ni ma lou ni de wenda ni a ya shi de turu li ga li siriyan taim lopu achamba si kaun si ne paung sa biro ma kao ma ni de kwe de nyema na gama miya shi de. Aduh, dah dah sasa kan? Alu bawa pinter tu deh, ni pada beramah alu jual nasi. Pion ni deh, cing aduin mahpe. Alu, lanyau ni kini deh, cing rumah. Jangan si kongsi bega, tapi mato melabu. Tapi mana nak bayar mah? Terus ni, adik kalah orang di anuji ni ko, no anuji bapje bapje, nak pidu lulu, pada dari bapje bapje terus dia. Minum lilan ya, bah? Minum lilan ya, bah? Lilan ni minum anjir ni lah, bah? Minum lilan ni bawa minum anjir ni lah, minum lilan ni pion ni lah. Minu lila ni gua mah minu lawan ni lah minu lila yang hari ba aku terus lila yang pukul ni gua terus pendo awang cawbi cawciban ni bi ni awal cawciban ni gua aku ni awal ini mah biar sendiri awal tu terus ni awal siwi boleh ni nanti tu di aching tu aching lawan mah awal pido lulu gua aku solo sih ni ni aching sih mah ni awal aching sih aching sih tu sah ke ni tu mui dah ni tu law dah ni tu ni awal teh Miao. Do not deep in our solution. ASEAN and Miao now. Nya ma mao. Do not deep in our solution. Do you mean it? Achama se gong si. Nya ma mao. Do not deep in. Miao lai sura li. Turu ye sita a taiwa inga. Miao bian toko buwe turu ga. Yota da. Tegye di ke do not deep. Taungwa yu mu taungwa ka mu ni na. Tegye lobu dwa piyo la vi solution. Turu. Chuma mai ga vi.
ခုရုရှားနဲ့ပတ်သက်ပြီးတော့မှလည်းသူတို့တွေရှောက်ပြီးမြှောက်ပင့်ပေးတယ်။ရုရှားတကယ်အကြွေးလဲတောင်းလဲတောင်းသူမပေးနိုင်တဲ့ကိစ္စတွေအများကြီးရှိတယ်။ဒါပေမဲ့ဘတ်သူဒီသူ့ရဲ့လူတွေအကြမ်းမဲ့စစ်ကောင်စီကသူ့ရဲ့လူတွေကိုဒီရုရှားတပ်ထဲကိုအယောအစားလုပ်လိုက်ရတာ။ကျွန်တော်ဒီအစကတည်းကပြောပြီးသားဒီအကြမ်းမဲ့စစ်ကောင်စီစစ်တပ်ဒီတရုတ်ကွန်မြူနီနဲ့ရုရှားရဲ့လက်အောက်မှာကြာရောက်ပြီးနေတာကြာပြီလို့ကြာပြီလို့ဒါຫນွေဦးတော်လည်းစဖြစ်ကြတယ်ကျွန်တော်ပြောနေရနော်။အဲ့တော့စာရွက်လေးနဲ့ပဲကျွန်တော်ပြောနေတာဒီလိုမျိုးတော့ပြောတဲ့အစစ်မဟုတ်စာရွက်လေးနဲ့ကျွန်တော်ရှင်းပြနေတဲ့အချိန်တော့ကကျွန်တော်အဲ့ဒီလုံကပဲကျွန်တော်ပြောခဲ့တေးသေးချာချာတစိမ့်စိမ့်နဲ့ကျွန်တော်မြန်မာနိုင်ငံအရေးကိုတွေးအဲ့ဒီမြန်မာနိုင်ငံအရေးထဲမှာမြန်မာစစ်တပ်ရဲ့အကြောင်းကိုတွေးမြန်မာစစ်တပ်ဒီပြည်သူလူထုစီကနေတကယ်အစစ်မှမွေးဖွားလာတဲ့စစ်တပ်အစစ်ဟုတ်သလားမဟုတ်ဘူးလားဆိုတော့ကျွန်တော်တစိမ့်စိမ့်ပြန်တွေးအဲ့လိုတွင်းနဲ့ဒီမြန်မာစစ်တပ်ဒီဤသူလူလူစီကနေတော့မှပေါက်ဖွားလာတဲ့စစ်တပ်အစ်စ်မဟုတ်ဘူးချင်းအခုမှပြည်သူလူလူစီကပေါက်ဖွားလာတဲ့ PDF ဆိုတာပေါ်လာတာအခုမှအဲ့တော့ကျွန်တော်တို့ဒီမျိုးဆက်တွေကအင်မတန်မင်္ဂလာရှိတယ်အခု PDF မျိုးဆက်တွေနော် PDF မျိုးဆက်တွေအခုနောက်ပိုင်းမျိုးဆက်တွေအားလုံးကအခုမှကျွန်တော်တို့ကဝမ်းနည်းစရာမလိုဘူးအခုမှကျွန်တော်တို့ကတကယ်မြန်မာနိုင်ငံအတွက်တကယ်အစ်စ်တမတော်ကြီးကိုကျွန်တော်တို့ကအခုမြင်ရတာတယောက်မှအားမငယ်နဲ့တယောက်မှအားငယ်စားမလို့အခုမှကျွန်တော်တို့ကအစ်စ်ရဆဆခြင်းစတာလေရှိခြင်းလည်းရှိမယ်မရှိခြင်းလည်းမရှိဘူးဒါပေမဲ့ကိုပိုင်အလုတ်လုတ်လို့ရှိရင်တဖြည်းဖြည်းနဲ့အဲ့ဒီကိုပိုင်အလုတ်ကိုပိုင်အရေးချင်းကိုပိုင်အရေးတွေးတွေကတက်လာတယ်ဗျအခုကဘာကြီးက PDF ဆိုတာကိုလက်ခံတယ်မြန်မာနိုင်ငံနဲ့ပတ်သက်ပြီးအခုစကားတစ်လုံးပြောလိုက်လို့ရှိရင်မြန်မာနိုင်ငံနဲ့ပတ်သက်ပြီးစစ်တပ်တစ်ခုအနေနဲ့ကဘာကြီးမှာစကားပြောလိုက်လို့ရှိရင် PDF ကိုပဲလက်ခံတယ်တိုင်းသားလက်နက်ကိုင်ကိုပဲလက်ခံတော့တယ် PDF လက်ခံတယ်တိုင်းသားလက်နက်ကိုင်ကိုလက်ခံတယ်အကြမ်းမဲ့စစ်ကောင်စီကိုလက်မခံဘူးအကြမ်းမဲ့စစ်ကောင်စီလူတော်မတို့တော့အကြမ်းမဲ့စစ်ကောင်စီကိုလက်မခံဘူးဘယ်သူတွေကိုလက်ခံလဲတိုင်းသားလက်နက်ကိုင်ကိုလက်ခံတယ် PDF တွေကိုလက်ခံတယ်ဒါတရားဝင်မယ်ပြီးတော့မှမြန်မာနိုင်ငံရဲ့ရောင်နီဦးအစ်စ်တော်တမတော်တီ Federal တမတော်ဆိုတာကိုတကဘာလုံးကအခုလက်ခံတာပြီးတာအကြမ်းမဲ့စစ်ကောင်စီအခုလုံနေတဲ့ဟာတွေအားလုံးကဂျင်းတဲ့တာသူ ICJ သွားတယ်ဒါတရားခဏနေနဲ့ပဲသွားတာပဲတရားခဏနေနဲ့ပဲသူပြန်လာတာပဲဘာပန်းကုန်းမှဆွတ်စရာမလိုဘူးပန်းကုန်းဆွတ်ပြီးတော့မှကျူနေတဲ့အဖွဲတွေအားလုံးကကြက်မပြေးတဲ့အဖွဲတွေအုံနောက်မပြေးတဲ့အဖွဲတွေကြည်သူလူထုကိုဂျင်းကျွေးနေတဲ့အဖွဲတွေမြောက်ရီဒါအကြမ်းမဲ့စစ်ကောင်စီတွေဘက်ကနေတော့မှမွေးထုတ်ထားတဲ့ဟာအကြမ်းမဲ့စစ်ကောင်စီကဒါပြောဆိုဒါပြောရတာဒါလို့ဆိုဒါလို့ရတာဒီသတင်းပြောဒီလိုညာပေးပါဆိုလို့ရှိရင်ဒီမြောက်ရီတင်းဌာနအကုန်အဲ့တိုင်းညာပေးရအဲ့ဒီတိုင်းလုတ်ပေးရနော်အဲ့တော့သူတို့တွေဘက်ကနေတော့မှဂျင်းလေးအလုကျွေးကျွေးပြီးတော့မှလုတ်နေတာအဲ့တော့ကဘာမှာတရားဝင်ဖြစ်နေတာက PDF တရားဝင်မယ်တိုင်းသားလက်နက်ကိုင်တွေတရားဝင်မယ်အဲ့တော့အချမ်းမတ်စစ်ကောင်စီနောက်တဲ့သူ့ရဲ့ဒီအခုတလောကလာမှာပုံပြီးပြားထုတ်တာကသူ့မှာဝင်မရှိတော့ပြင်တဲ့နဲ့ပတ်သက်ပြီးတဘာဝဓာငွေကြီးကိစ္စနဲ့ပတ်သက်ပြီးအကြမ်းမဲ့စစ်ကောင်စီမှာဝင်မရှိတော့ဘလို့မှခြေလှမ်းလို့မရတော့ဘလို့မှလှုပ်လို့မရတော့သူမလက်မခံတော့ဘူးလေအဲ့တော့ပြင်တဲ့ကရေလက်ပြင်းချလိုက်တာနော်အခုအဲ့လိုမျိုးအရှိကနေပြီးတော့မှပေါ့နော်လူငယ်တွေတော်တော်ဒါဒေါက်တာဆဆာဆိုလို့ရှိရင်ဒါလူငယ်ပဲဒီပွဲကလူငယ်တွေဥဆောင်သွားတဲ့ပွဲပဲအဲ့တော့လူငယ်တွေကအဲ့လိုဒေါက်ကြောင်ကြောင်တန်တန်အဲ့လိုဥဆောင်သွားတဲ့အခါကျတော့ဒေါက်တာဆိုဝီဆိုးကအခုဆိုလို့ရှိရင်ခီးကိုတောက်လျှောက်သွားတာဒေါက်တာဆိုဝီဆိုးကလည်းဒီဘက်ပိုင်းတွေကိုထိတာပါနော်ဒေါက်တာဆိုဝီဆိုးတို့ဒါဒါကျွန်တော်တို့အန်ယူဂျီဝင်ကြီးတွေတော်တော်များများဦးတင်ထွန်နိုင်တို့ဦးရင်မောတို့အကုန်လုံးမြန်မာနိုင်ငံမှာပြည်တွင်းစစ်မဖြစ်ခင်ကတည်းကစစ်တိုက်တဲ့အခါမှာဘလို့ဥပဒေတွေကိုတော့ရမလဲဘလို့လောက်ရမလဲဆိုတာအန်ယူဂျီကသင်ပေးပြီးသားမြန်မာနိုင်ငံမှာစစ်တိုက်လို့ရှိရင်စောင့်စည်းရမယ်ဥပဒေတွေအန်ယူဂျီကတကဘာလုံးတည်အောင်ပြောပြတယ်တနိုင်ငံလုံးတည်အောင်ပြောပြတယ်အန်ယူဂျီကဘက်ကကြီးညာပြီးသားကြီးညာချက်ထုတ်ပြီးသားတိုက်ပွဲတိုက်တဲ့အခါမှာဒီအချက်လက်တွေဒီအချက်လက်တွေဒီအချက်လက်တွေကဲလက်နက်ကင်တိုက်တဲ့ဖွဲ့တွေဒီစင်းမြင့်တွေဒီအရာတွေကိုလိုက်နိုင်ရမယ်နော်နောက်ပြီးတော့ဘလို့ထုတ်ပြင်ရမယ်နော်ဒါတွေအားလုံးကိုတည်အောင်အကုန်လုံးလုပ်ပြီးသားအဲ့လိုမျိုးကြီးညာပြီးသားကွက်စီတယ်ထောင်းစီတယ်အကောလုံးစီတယ်အဲ့တော့ကွက်စီထောင်းစီအကောလုံးစီအင်းဒီနဲ့
ကျွန်တော်တို့ပြည်သူလူထုဘက်ကလုံနိုင်တယ်အခုသူတို့ဘာပဲပြောပြောလေလိုင်းကအစိုးရဆိုပြီးသူတို့လှောင်ပြောင်ခဲ့တဲ့အစိုးရကိုသူတို့အရန်ကြောက်ပြီးတော့မှစာထုတ်ရတဲ့အဆင့်ရောက်သွားတယ်ကြောက်တာလေဒါကြောက်ကြောက်တာကြောက်တာမှနည်းနည်းနော်နော်သူတို့ကြောက်တာမှအရန်လန့်တာသူအာနာသိမ့်ပြီးတော့နေပြည်တော်ထဲကအိမ်ထဲကအိမ်ပြင်းတော့မထွက်ရတဲ့ပုံကိုယ်တွေသူမှကြည့်လေလိုင်းကပါဟိုဟာပါဒီဟာပါဆိုပြီးသူတို့ကဲ့ရဲ့ခဲ့တဲ့အန်ယူဂျီအစိုးရတွေကဘက်ကနဲ့ဆိုလို့ရှိရင်လည်းအော်စတြေးလျရောက်သွားတာပဲဘက်ကနဲ့ဆိုလို့ရှိရင်လည်းအဲဟိုကိုရီးယားရောက်သွားတာပဲဘက်ကနဲ့ဆိုလို့ရှိရင်ပြင်သစ်ရောက်သွားတာဘက်ကနဲ့ဆိုရင်အမေရိကရောက်သွားဘက်ကနဲ့ဆိုကဘာကိုပတ်နေတာဘယ်သူတွေကပတ်နေတယ်ကဘာတန်တမန်ကြီးလောကကြီးအားလုံးမှာတွားနေတာဘယ်သူတွေကတွားနေတယ်မရောက်လိုက်အဲ့လိုမျိုးရှိုးရှိုးရှိုးတွားလာခွင့်ရသလားမရောက်လိုက်အဲ့လိုမျိုးတွားလာခွင့်ရသလား तू မရဘူးမရတဲ့အပြင်သူ့မှာအကျွေးတောင်းဖြောင်းထွေလာအကျွေးတွေပြီးနေတယ်။အဲ့လိုမျိုးပြီးနေတဲ့အကြမ်းမဆစ်ကောင်စီကသူတို့ရဲ့အဖွဲအစည်းပေါ်မှာပြီးနေတဲ့အဲ့ဒီအကျွေးတွေအားလုံးကိုမလိန်တပတ်လုတ်ပြီးတော့မှပြည်သူလူထုကိုစက်ခိုင်းမှုအတွက်သူတို့အခုအစည်းအဝေးတွေအရေးပေါ်ထိုင်နေတယ်။ဘာကိစ္စပဲဖြစ်ဖြစ်အခုသူတို့ရုရှားနဲ့ပတ်သက်ပြီးလက်နက်ကိစ္စသူတို့အကျွေးတင်လာတယ်။အဲ့ဒါကိုမလိန်တပတ်လုတ်ပြီးတော့မှပြည်သူလူထုကိုဘယ်လိုမျိုးအကျွေးဆက်ခိုင်းမလဲအာဆီယံမှာသူတို့ဆက်စရာအကျွေးတွေရှိတယ်အဲ့ဒါကိုလည်းမလိန်တစ်ပတ်လောက်ပြီးတော့မှပြည်သူလူထုကဘယ်လိုအကျွေးဆက်ခိုင်းမလဲပြီးတော့မြန်မာနိုင်ငံမှာရှိနေတဲ့ခရိုနီတွေအကြမ်းမဆစ်ကောင်စီနဲ့ပူးပေါင်းနေခရိုနီတွေသူတို့တွေအားလုံးကလည်းဆုံးရှုံးထားတဲ့သူတို့နဲ့သူတို့ဆုံးရှုံးထားတဲ့လုပ်ငန်းတွေတော်တော်များများဆုံးရှုံးထားတဲ့ဝင်ငွေတွေဆုံးရှုံးထားတဲ့အရာတွေအားလုံးကိုမလိန်တစ်ပတ်တော့နီးနဲ့အကြမ်းမဆစ်ကောင်စီနဲ့ပူးပေါင်းတော့ဘယ်လိုပြန်ရှာရမလဲရှာနေရပဲလေတကယ်တော့တကယ်တော့ရှာနေရပဲ KB တွေပါလေဆိုလို့ရှင်ဒါအပြင်ဘက်မှာဘာမှရာခိုင်နှုန်းပေးစရာမလို KB အဲ့ရာခိုင်နှုန်းပေးနေတယ်ဆိုတဲ့အရာကြီးအလားအကြမ်းမဆစ်ကောင်စီနဲ့ပူပေါင်းပြီးပတ်စံရှာနေကြတာလေကြီးပဲအကောလုံးအများကြီးပဲတကယ်ဆိုလို့ရှင်ကမောစဘန်သူများနိုင်ငံမှာဘန်ထုတ်တယ်ပတ်စံဒါဘာတပြားမှမပြရအောင်အောင်းရင်ဝန်ကတ်တွေဖြစ်ကုန်ပြီသူများနိုင်ငံမှာဘန်ကတ်တွေဒီထိုင်းနိုင်ငံမှာကက်စီကွန်ဘဏ်ကတ်တစ်ခုကဘဏ်ကောက်ဘဏ်ကိုလည်းလွှဲလို့ရတယ် SCB ဘဏ်ကိုလည်းလွှဲလို့ရတယ်ကလုံထိုင်းဘဏ်ကိုလည်းလွှဲလို့ရတယ်ဘဏ်ပေါင်းမြောက်မြောက်စွာကိုလွှဲလို့ရတယ်အဲ့ကတ်တစ်ခုလည်းပဲမြန်မာနိုင်ငံမှာကတ်တစ်ခုတည်းကကျန်တဲ့ဘဏ်တွေကိုလွှဲဖို့အတွက်တော့မှခက်ခဲသွားတယ်လွှဲရင်တော့မှပြဿနာတွေရှိတယ်နော်အဲ့လိုမျိုးအနေနဲ့ဘဏ်ကိစ္စတွေမှာလည်းအကြမ်းမဆစ်ကောင်စီနဲ့ပူးပေါင်းပြီးတော့ဝိုင်းယုံมาကြတာလေအဲ့ဒီဘဏ်တွေကိုလည်းကင်ကွယ်ထားကြတာလေအသားတွေကလောက်ထွက်တဲ့ခရိုနီတတိတွေပဲမြန်မာနိုင်ငံကိုအကြမ်းမဆစ်ကောင်စီမရောက်နိုင်တယောက်တည်းအာဏာသိမ်းနေတာမဟုတ်ဘူးအသားတွေကလောက်ထွက်တဲ့ခရိုနီလက်မဲကြီးရာစအကုန်ပူးပေါင်းပြီးသိမ်းကြတာသိမ်းကြတာသူများနိုင်ငံမှာပြည်သူပန်းချံပန်းကြောက်ဘူးလေမြန်မာနိုင်ငံမှာခရိုနီပန်းချံပန်းရှိတယ်အဲ့ဒီခရိုနီပန်းချာမှာကျွန်တော်တို့တက်နိုင်ငံလုံးကဂျင်းထည့်ပြီးတော့ကျွန်တော်တို့တွေအားလုံးကကြောက်တဲ့ကြနေကြတယ်။မသိရင်ပြောပြမယ်။ပြင်ဦးလေးမှာရှိနေတဲ့အမျိုးသားကံတော်ကြီးဥယျင်ဆိုတာအဲ့ဒါတကယ်တော့ပြည်သူလူထုနဲ့ပတ်သက်တဲ့ပန်းချာ။ဒါပေမဲ့အခုကဘလို့တွေဖြစ်နေတယ်လဲဆိုလို့ရှင်ထူးကုံမီကဥတေစာသူ့တားကိုပြီးသူ့တားကိုအုပ်ချုပ်ခိုင်းတာလေ။ပြင်ဦးလေးအမေစုကခတ်တီတီပဲအဲ့ဒီရဲ့ပြင်းဦးလေးအမျိုးသားကံတော်ကြီးဥယျာဉ်ထဲကိုအမေစုကခတ်တီတီပဲဝင်ပြီးတော့မှလမ်းလျှောက်တဲ့ဓားပုံနေရပြလိုက်တယ်။အမေစုရဲ့ခံချက်ကဒီဥယျာဉ်ဒီပန်းညာဒီပြည်သူလူထုရဲ့ဥယျာဉ်ပြည်သူလူထုအတွက်ဥတေစာရဲ့သားကလုံးဝအဲ့မှာအမေစုကိုလုံးဝအချိုးမကြည့်ဘူးအဲ့မှာသူကြည့်လိုက်တဲ့အကြည့်အဲ့ဒီမှတ်တမ်းနေအဲ့ဒီဓားပုံနေခင်ဗျားတို့အကောလုံးကျောင်းမိဘပြည်သူတွေအကုန်ပြန်လည်ကြည့်ပါ။သူများနိုင်ငံမှာပြည်သူပန်းချံပဲရှိတယ်။မြန်မာနိုင်ငံမှာလည်းအဲ့ဒါပြည်သူပန်းချံ။ဒါပေမဲ့ထူးကုန်ပြီဒီဥတေစာရဲ့သူ့ရဲ့တာတနိုင်ငံလုံးကိုချင်းကျွေးတယ်ပြီးလို့ရှိရင်အဲ့ဒီမှာသူတို့ပွဲလုပ်တယ်လက်မှတ်တွေလုပ်တယ်အကုန်လုပ်တယ်အဲ့ဒီကနေမှတော့တဆင့်အားကြောင့်ပြင်ဦးနဲ့ပန်းပွဲတော်တွေပါလုပ်တဲ့ခါကြလို့ရှိရင်အကုန်လုံးအဲ့ဂွင်ထဲမှာသူတို့ရဲ့တတ်မှတ်ထားတဲ့ဂွင်ဒီထဲမှာဝင်လာအောင်ဖန်ဆယ်ထည့်ပြီးတော့မှတခါလေးလုပ်လိုက်တယ်သူများနိုင်ငံမှာပန်းညတ်သွားလဲတာဘာပတ်စံမှမပြောဘာပတ်စံမှမပြောဘန်ကောက်မြို့လေကလုံပနီပန်းချံခမရသွားကြည့်ပြင်းဦးလွင်ထဲမှာရှိနေတဲ့အဲ့ဒီအမျိုးသားကံတော်ကြီးဥယျင်တဲ့စီနေကြီးတားနာတယ်ခန်းနာတယ်အဲ့ဒီဘန်ကောက်မြို့လေကောင်မှာရှိနေတဲ့လုံပနီပန်းချောင်းကိုသွား
အဲ့ဒီထဲမှာအသက်ကြီးတဲ့ဘိုးဘွားတွေအားလုံးကမနှက်မိုးလိမ့်ပြီဆိုလို့ရှိရင်အဲ့ဒီထဲမှာသွားပြီးတော့မှသူတို့ကျန်းမာရေးအတွက်လမ်းလျှောက်ကြတယ်အားကစားတွေလုပ်ကြတယ်ဘာပတ်စံမှပေးကြမလို့ဘာပတ်စံမှပေးကြမလို့ခန္ဓာသလားမမီးနဲ့တော့တာနာသလားမမီးနဲ့တော့စီနဲ့ရေအခုပြင်ဦးလင်းမှာရှိနေတဲ့အမျိုးသားကံတော်ကြီးဥယျာဉ်ဆိုတာကအတုအယောင်နိုင်ငံကြီးမကောင်းလို့ရှိရင်အဲ့ဒီပန်းကြောင်ကိုသွားကြည့်စုပ်ပြတ်တက်နေမှာသူတို့မပြင်ဘူးအဲ့သူတို့လှုပ်ရှားမဲ့ခွင်းတွေရောက်လာပြီဆိုလို့ရှိရင်တော့ပန်းလေးတွေကိုဟိုကသွားရှိဒီရောက်သွားရှိဒီမှာလာကြည့်ပါသူများနိုင်ငံမှာရှိနေတဲ့ပန်းချန်တွေလာကြည့်ပါ24နာရီစိန်လန်းစူပြေးနေတာပဲပြည်သူပန်းချန်ဘိုးဘွားတွေဘိုးဘွားတွေအဲ့ဒီပန်းချန်တွေထဲမှာအပန်းပြေးရတယ်ဘာပစံမှပေးစရာမလိုပေးစရာမလိုဘူးအသက်ကြီးတဲ့သူတွေရဲ့စိတ်ထွက်ပေါက်ပဲမြန်မာနိုင်ငံမှာတော့အဲ့လိုမျိုးမဟုတ်ဘူးတခါနဲ့ဂွေနေဖမ်းတနိုင်ငံလုံးတီးအောင်ကြော်ညာပြီးလို့ရှင်ပတ်စံတွေကိုဂုတ်သွေးဆုတ်လုတ်အဲ့ဒါမျိုးတွေနဲ့သွားတယ်အခုအဲ့ဒီကောင်ကြီးကစအကုန်ခွမ်းတာဘာပွဲမှမဖြစ်ဘူးဘာပွဲမှမဖြစ်ဘူးအခုအကြမ်းမ်းစစ်ကောင်စီကိုမြောက်ပင့်ထိုးကော်လုံနေတဲ့ကောင်ကြီးအားလုံးကလည်းအခုကဘာပြက်နေကြတယ်နော်မြန်မာနိုင်ငံမှာလှုပ်ရှားလို့များတော့အခုထိုင်းနိုင်ငံမှာသူတို့စီးပွားရေးလာပြီးအခြေချနေကြတယ်အိုခစ်ပြက်ခရိုနီတတိရှိပါတယ်နော်ခစ်ပြက်ခရိုနီတတိရှိပါကျွန်တော်နာမည်အတိအကျနဲ့ပြောလိုက်ဆောက်ရက်တွေကွဲကုန်ပါခိုင်းတဲ့ကောင်ပါလीနော်အဲ့ပြောချင်တာကဘာလဲဆိုလို့ရှိရင်ဒီကောင်တွေဒီလုံးဝခစ်ပြက်သွားပြီအကြမ်းမတ်စစ်ကောင်စီကလည်းဒူးနဲ့ဒေးဆိုလို့ရှိရင်သူ့ရဲ့ဘေးနားလူတွေသူအားကိုးလို့ရတော့မှာမဟုတ်တော့ဆုတ်ပြတ်တတ်သွားပြီသူတို့အတွက်အာမခံချက်မရှိတော့ကဘာမှာသူတို့အတွက်အာမခံချက်မရှိတော့သူတို့အတွက်ငွေမဲပဲအကြမ်းမတ်စစ်ကောင်စီကအာဏာစသိမ်းကြတော့ငွေမဲတော့ငွေမဲတွေကြီးပဲဒီနေ့ဒီချိန်ကြီးငွေမဲပဲအခုသူတို့ရုံမှမှာသူတို့ရုံမှမှုအတွက်အစည်းအဝေးအရေးတကြီးသူတို့ထိုင်နေကြဒီချိန်မှာအဲကြောင့်သူတို့ပြည်ဘက်ကနေတော့မှတရင်နေဘာပဲထုတ်လို့ဘာပဲထုတ်လို့သူကသူတေးခြင်းလဲတေးအုံးတော့လည်းမထင်နဲ့ကျွန်တော်တို့ပြည်သူလူထုသွားရမယ့်ဟာကိုပန်းတုံးတိုင်ကိုကျွန်တော်တို့ရောက်အောင်သွားရမယ်ပန်းတိုင်ကျွန်တော်တို့ပြည်သူလူထုရဲ့ပန်းတိုင်ကဘာလဲကျွန်တော်ပြည်သူလူထုသွားမယ့်ပန်းတိုင်ကဘာလဲຫນွေဦးတော်လိုင်းနဲ့ပတ်သက်တဲ့အဓိကပန်းတိုင်ကဘာလဲနောက်မျိုးဆက်တစ်တစ်ကိုဘာအမွေပေးမှလဲ88တုံးကမလုတ်ပေးနိုင်ခဲ့တဲ့အရာတွေအခုဒီ2022မှာဘာလုတ်ပေးမလဲဘာချပြမလဲဘယ်လိုဥဆောင်သွားမလဲအဲ့ဒါကိုပဲအောင်ဆိုင်အဲ့တော့ပဲကျွန်တော်တို့သွားမှာအဲ့ဒီအချက်လက်တွေကိုပဲသွားရမယ်အခုတို့အရင်ကြောက်တယ် NUG ကဝင်ကြီးတွေကနိုင်ငံခြားခီးစဉ်တွေအကုန်သွားကုန်ပြီလေဥက္ကမျိုးမင်းတို့တော်တော်များများအကော်လုံးဆရာကြီးဒေါက်တာစောဝေဆိုးတို့ပြင်သစ်သွားတယ်ပြင်သစ်သွားတယ်ဆိုတဲ့အခါမှာတကယ်တကယ်ကောင်းမှဘေးဆိုတဲ့ကိစ္စတွေတော်တော်များများပြင်သစ်တဲ့အခြေစမ်းမိနေရနော်အဲ့ဒါသူတို့အရန်လန့်တယ်တော်တော်လန့်တယ်အဲ့လိုကိစ္စတွေကိစ္စတွေတော်တော်များများသူတို့အရန်လန့်တယ်သူတို့လီလိုင်းကပါလီလိုင်းကပါဆိုအထင်သေးခဲ့တဲ့အဖွဲ့တွေအားလုံးတော်တော်များများဥဆောင်နေတယ်အရန်ကြောက်နေကြတယ်တော်တော်ကိုဒူးတုံအောင်သူတို့ကြောက်နေကြတယ်နော်အဲ့တော့သူတို့ဘက်မှာကဘာပြက်တယ်အဲကျွန်တော်တို့ကတော့ပြောတဲ့အခါမှာနိုင်ငံအတွက်ပြောတယ်ပြည်သူအတွက်ပြောတယ်အဲ့တော့ပြည်သူအတွက်ရက်တည်ပြီးပြောတယ်ပြည်သူအတွက်ပြောတယ်မြန်မာနိုင်ငံမှာပြည်သူလောက်အရေးကြီးတာမရှိဘူးမရောက်လာအရေးမကြီးစိုးဝင်အရေးမကြီးဘူးပြည်သူအရေးကြီးဆုံးပဲပြည်သူတိုးတက်ဖို့အရေးကြီးတယ်ပြည်သူကောင်းစားဖို့အရေးကြီးတယ်ပြည်သူကဘာနဲ့ရင်မောင်တန်းနိုင်ဖို့အရေးကြီးတယ်ပြည်သူလူထုတိုးတက်ဖို့အရေးကြီးတယ်ပြည်သူတိုးတက်ဖို့အရေးကြီးတယ်ပြည်သူနိုင်ငံရေးအသိပညာကျွယ်ဝဖို့အရေးကြီးတယ်ပြည်သူလူထုအုပ်ချုပ်မှုစွမ်းရည်တွေပို့ပြီးမြင့်လာဖို့အရေးကြီးတယ်ပြည်သူလူထုအကြောက်တရားတွေကင်းမဲ့ပြီးတော့မှအရာရာကိုဖောက်ထွက်ပြီးတော့မှအရာရာကိုဥဆောင်တဲ့ပြည်သူလူထုအရေးကြီးတယ်ပြည်သူလူထုတယောက်ကပြောလိုက်လို့ရှိရင်အဲ့ဒီအနီးအနားမှာရှိနေတဲ့ပြည်သူလူထုအားလုံးကယူသေးလေးစားစွာနဲ့တယောက်နဲ့တယောက်တို့နဲ့တူကျွန်တော်တို့အတူတူကလက်တွဲလှုပ်ဆောင်တဲ့ခေတ်ကိုရောက်ဖို့အရေးကြီးတယ်
Tapi, di sini mah bidu tu bidu aje je. Ni mana yang mah ni mah bidu bidan dia cinta bukan sahaja pion ni dia ada ko lagi kan kalau kan lah lawan ini nak kamera di ni mana yang nama bida bu. Ni mah bidu lulu buat tu terpion ni buat ni mah bidu lulu buat pompa buat pion ni dia ada ko terlalu kan lah lawi seni lu sih nak kamera lu ini new masa dia. Ni mah bidu bida. กองสาวุตัวพี่คนนี้เนี่ยมาปีดูปีตาตัวเดียวตัวพี่คนนี้เอารูปพี่คนนี้เนี่ยยารีอารมณ์กูทอลังกันเลยเนี่ยเอามาล่าเสียยารีพี่คนนี้สูงชินเนี่ยขมยามีมั้งสิบเอ็ดยามาปีดามลงเนี่ยยามาปีดามลงเนี่ยไหนเงี้ยยี่ปีดูยี่เป้ไม่เอาอะไรชนะไม่ยี่หมอบุสู้ยี่ชนะไม่ยี่หมอบุขมยารูปีเลยชนะไม่ยี่หมอบุ สิ่งก่อสิ่งแต่วันฉันทำผมไม่ผู้ปีดูฉันทำผู้ปีดูเจ้าว่าผู้ปีดูลูดูโตได้ผู้ปีดูลูดูปูบีรมากระบาวเชี่ยมองตั้งผู้ที่เกิดสาเหตุจีปีดูก็จันรัวอาซาซาอะไรอย่างต้นผู้เบียมาแต่ก็ร้อนไหนเงาตาวันทั้งสองเนี่ยสุราปีดูลูดูก็ปกคงทั้งบีรมากระบาวผู้เชี่ยมองตั้งผู้แต่ต้นผู้เบียพี่เด้ยังมาไหนก็มาก้า เพื่อเป็นยาตัดเพี้ยตัวลูกศิษย์อาจารย์มาสิ่งของศิษย์เนี่ยป้องสาบิโลกเล่นกิจเล่นเส้นบุหรี่เล่นกิจเล่นเส้นนี่มาเป็นตัวอย่างเช่นกันนั่นเองอาจารย์มาเนี่ยมาอะไรมีอะไรตัวดอกกุมยาบ้านเนี่ยอาจารย์ปีดูยี่จีเลยปีดูลูรูพงพิวตัวเด็กผู้ยี่จีเลยปีดูตาดีกาจ้าเลยปีดูแท้ยี่จีอะมิสิบุปีดูแท้ยี่จีเลยอาจารย์มิสิบุปีดูตาอเมปีดูตาอพะทำไมอากูตะเกะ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 สิ่งนี้จ้าเลยลูเร่ปีดูลูรูบ้ามากากรเป็นเนี่
ปีดูลูกเล่าเทมาไปจังเกมาบ้างปีดูลูกดูการเลยที่ตอนนั้นยูกูป้าวันนี้ได้เนี่ยมาลูกเล่ามาบุอาณาบ้านนี่ลูกเล่ามาบุยี่มาไหนกันเนี่ยอาณาเก็บกบานี่ยี่มาตามมือเด็กป้านี่ละเนาะแต่มาที่เล่าเช่นลูกปีดูลูกดูการตอนนั้นยี่มาบุวันนี้พี่เช่นลูกปีดูลูกดูการตอนนั้นยี่วันป้านี่มาบุเสียกว่าลูกจีเรียพี่เช่นลูกปีดูลูกดูการตอนนั้นยี่วันเส้นวันนี้ได้เลยมาหอบยามุตัวเรียบกับเราพี่มาบุ ไม่รู้เรียบบาปเช่นเนี่ยนะปีดูว่าบ้ามันไม่บูทำไมปีดูลูกดูการคู่รอสิเนี่ยมันนั่งกูอิมแตนเช็ดเนี่ยมันนั่งกูเช็ดเนี่ยตายเนี่ยปีเนี่ยสลิกุลงูตั้มบูทานเนี่ยมันปีดูปีตาเส้นตามมาคุยชาวเนี่ยอิมแตนตั้มบูทานอ่ะปีดูเหยียดตั้มบูเว่ทำไมไหนไงอีเช่นตัวลูกสิปีดูก็โกโลโกโลตัวมา โกโลโกโลตัวมาเปรียบเทียบเฉยๆยี่มานั่งกันเนาะเปรียบเทียบป้าเปรียบเทียบเฉยๆจ่ายดำยี่มานั่งกันไม่ใช่สนเนียดีเราลงปีดูลูกมาป่วยสิเนาะป่วยสิยี่มาปีด้าสุระตบ่าวว่าเปรียบเทียบจ้ะตบ่าวว่ากูก็เปรียบเทียบเฉยๆอีเจนเจนเนี่ยนี่เด็ดอะไรอ่ะแล้วแต่ชุดตัวอันยาลีก็รออาณาเมลูนี่ยาเมลู พี่นี่จ้าตัวนี้เลยไหมแต่ชุดตัวอันนี้ตบ่าวว่าทำไมตัวนี้เว้นป่านี่จ้ารับสบายหรืออุดรเลยมาอัตตาปีตัวจ้าเรื่องลูกจีจีเลยเจ้โอ้มันเดลีมามันเดลีมาโอ้จ้าสงตัวเลยอินเจรูบารุสโลชินเสียกว่าโอชูยิมุเลมาฮบุอินเจรีเนาะมิงลีก็มาตัวตัวใครไม่เปียวบารุมาตัวตัวใครสโลชินถ้าตู้ดีเสียกว่าโอชูยิมุเลมาฮบียงบุเนาะวินจีเลมาฮบียงบุเนาะ อยู่ๆเลยไปทำไปไหมมาตัวตัวใครดีอาซานีป่วยยาบาลแต่ดามีลงอ่ะชิมีเนี่ยอาซานีป่วยตัวใหญ่เนาะวิญญาณทุนนู่นแหละทุนนี่เลยก็ไม่ตัวดีเป็นยาเลยมาตับเอาเป็นยาเลยพี่สาวมาเต็งยาเกียบเอาทำไปไหมตัวดีสีลิมามันเดลี่ไอสีลิมาตัวดีเอาลูกๆเนี่ยเนี่ยทำไปพี่ดูลูกๆตัวกูตัวกากวยเนี่ยตัวตับปีตัวจ้าทำไมตัวดีอาซานีไหม Tata lom tu ma mi ma mo. Nui uto lai pilo shin, di kliri alonga.
မြန်မာနိုင်ငံရဲ့အချိုးအကွေ့အလှည့်အပြောင်းနဲ့ပတ်သက်ပြီးအာဇာနည်ပုဂ္ဂိုလ်များဖြစ်တဲ့ဆိုတဲ့အရာတွေအားလုံးကကမ္ဘာတမိုင်းဝင်တွေမှာတော့စံပြထားလောက်တဲ့လူတွေဖြစ်လာမှာမရောက်လာရင်အဲ့လိုမျိုးအဆင့်တန်းတွေမှာမပါဘူးခင်ဗျားတို့အကြမ်းဖက်စစ်ကောင်စီနဲ့ပူးပေါင်းပါဝင်တဲ့လူတွေအားလုံးကအဲ့လိုတွေမှာအဲ့လိုအဆင့်တန်းမျိုးတွေမှာမပါဘူးပြောချင်တာပြည်သူလူထုကတော်လှန်ရေးမှာအတ္တမနဲ့ဓမ္မကိုယူယူရှင်းရှင်းပဲသူတို့နားလဲတယ်မတရားတာကိုမတရားဘူးမြင်တာအဲ့ပြည်သူမတရားတာကိုတရားမှသာစုံမလုပ်နိုင်တော့မတရားတာကိုမတရားဘူးယိုယိုရှင်းရှင်းမြင်တာအဲ့ဒါပြည်သူယိုယိုရှင်းရှင်းမြင်ပြီးယိုယိုရှင်းရှင်းရက်တည်ပြီးတော်လန်ရေးကိုဆင်နွှဲနေတာအဲ့ဒါပြည်သူမင်းအောင်လိုက်ဒီအယိုးကင်စာပဲဖြစ်ဖြစ်ဘာကင်စာပဲဖြစ်ဖြစ်အဲ့ဒါသွားဆုတောင်းနေနဲ့ရက်ရရာတော့ကြည်နေဦးမယ်တော်ကြနေနော်သူတော်ပူချမ်းမနေဦးမယ်အဲ့တော့စိတ်မဝင်စားနဲ့ကျွန်တော်ပြောချင်တာကဘာလဲဆိုလို့ရှိရင်ကျွန်တော်တို့သွားမဲ့လမ်းကြောင်းကကျွန်တော်တို့ခက်ပြက်ပြက်သွားတော့သူအယူကင်စာမကလို့ဘာကြီးပဲဖြစ်နေပါစေ။နော်။တချို့အဲ့ဒါကိုစိတ်ဆွဲနေတယ်ခင်ဗျားတို့ညာအိပ်ရဝင်တာအဲ့ဒါစိတ်မဆွဲနဲ့ဖြုတ်ချက်ပလိုက်။ကိုပြည်သူလူထုသွားမဲ့လမ်းစဉ်ကိုသာတောက်လျှောက်သွား။အဲ့ကျွန်တော်မင်းအောင်လည်းဘာဖြစ်ညာဖြစ်ကျွန်တော်အုံနောက်တည်းစိတ်ဝင်စား तू သူတို့ရဲ့နောက်ွယ်မှာဒီအကြမ်းတ်စစ်ကောက်စီဒီတဖွဲ့လုံးမင်းအောင်လည်းတယောက်တည်းအာနာသိမ်းတော့မဟုတ်ဘူးလို့ကျွန်တော်ပြောပြီးသား။မင်းအောင်လိုက်နဲ့ပူပေါင်းပြီးတော့မှအသားတွေကလောက်ထွက်တဲ့ကောင်တွေအများကြီးရှိတယ်။အဲ့ဒီကောင်တွေဘာလုံနေတယ်လဲ။ဘယ်အချက်လက်တွေရွှေ့နေတယ်လဲ။ဘာတွေပူပေါင်းပြီးအနောက်မှာဒီကောင်တွေကြံစီနေလဲ။အဲ့ဒါကိုကျွန်တော်တို့စိတ်ဝင်စားပါ။ပြည်သူလူထုအားလုံးကိုကြောက်ကြအောင်ဒီကောင်တွေနောက်ွက်မှာဘာတွေကြိတ်ကြံနေတယ်လဲ။အဲ့ဒါကိုစိတ်ဝင်စားပါ။တော့သူဘာပဲဖြစ်ဖြစ်ကြောင်စိတ်ဝင်စားနဲ့။မကောင်းတာလောက်ကြတဲ့ပုံကတော့သူမကောင်းတဲ့လမ်းတော့ပါပဲ။အဲ့ဒါကိုစိတ်ဝင်စားအဲ့တော့သူတို့တွေဘက်ကနေထွက်လာတဲ့အရာတွေသူတို့ကလည်းပြည်သူလူထုအားနည်းချက်ကိုအတိထိုင်ဆောင်နေရနော်အားနည်းချက်ကိုထိုင်ဆောင်နေရနော်သူတို့ဘက်ကလည်းပြည်သူလူထုအားနည်းချက်ကိုထိုင်ဆောင်နေရအားနည်းချက်ကိုထိုင်ဆောင်နေတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီအားနည်းချက်တွေထဲမှာကျွန်တော်တို့ပြည်သူလူထုကမကြောက်မိစေပါနဲ့နော်အားလေးအရေးကြီးပါတယ်နော်အခုချိန်မှာကျွန်တော်တို့တန်နိုင်ကြလုံးနဲ့ပတ်သက်တဲ့သတင်းတွေကိုကျွန်တော်တို့ဒါစပီအောင်လုပ်ပေးမယ်အားလုံးနော်နောက်ဆုံးရောက်ဒီနေ့ညပိုင်းအထိနောက်ဆုံးရတဲ့သတင်းတွေကိုကျွန်တော်တို့စပီရလုပ်ပေးမယ်နော်အဲ့တော့သတင်းတွေသတင်းလာမယ်နော်အခုလာမယ်ဆန္ဒတော့ကျွန်တော်ဒါဖြီလိုက်တဲ့ဟာတွေအချက်လက်တွေနော်ဒီနေ့ဖြစ်နေတဲ့ကိစ္စတွေအားလုံးကျွန်တော်ဖြီချလိုက်တယ်ပြီးလို့ရှိရင်အခုသတင်းလာမယ်နော်သတင်းလာမယ်အားလုံးဒီမော့ဆိုသတင်းနဲ့ကျွန်တော်တို့အစပြုလိုက်အောင်နော်ဒီမော့ဆိုမှာမနေ့ကဒီအချမ်းမတ်စစ်ကောင်စီတွေဘက်ကစစ်သား35ဦးတေဆုံးပြီးယနေ့မှလည်းအချမ်းမတ်စစ်ကောင်စီတွေဘက်က2ဦးတေဆုံးပါတယ်အရှင်ဖမ်းမိပြီးတော့မှစစ်သားအလောင်းများပုံနေပါတယ်ဒါဒီမော့ဆိုရဲ့အခြေအနေဖြစ်တယ်ဒီမော့ဆိုမှာကျွန်တော်တို့တုတ်နဲ့ပဲပြောမယ်ဒီမော့ဆိုမှာအချမ်းမတ်စစ်ကောင်စီတွေဘက်ကအလောင်းတွေပုံနေတယ်ပြီးတော့နောက်တဲ့တစ်ချက်ထပ်ပြောမယ်ဒီမော့ဆိုမှာအချမ်းမတ်စစ်ကောင်စီတွေနဲ့ပတ်သက်ပြီးတော့မှတင်းစဲရမိထားတဲ့လက်နက်တွေအများကြီးပါကဲโอเคနော်နာဒီမော့ဆိုနဲ့ပတ်သက်ပြီးတော့မှတို့ပဲမြန်မာနိုင်ငံတဝန်းအကြမ်းတ်စစ်ကောင်စီတပ်ဖွဲ့ဝင်တွေယနေ့မှ92ဦးတေဆုံးပါတယ်။ကရင်ပြည်နယ်ဒီမော့ဆိုမှာအကြမ်းတ်စစ်ကောင်စီတွေဒီ89ဦးတေဆုံးပြီးတော့မှ2ဦးအရှင်ဖမ်းမိပါတယ်။နော် PDF ကြာဆုံးမှုမှတ်တမ်းကတော့အဲ့ဒီမှာတယောက်ဖြစ်ပါတယ်။မကွေးတိုင်းမြိုင်မှာအကြမ်းတ်စစ်ကောင်စီတွေဘက်က2ဦးတေဆုံးပြီးတော့မှစကိုင်းတိုင်းပလဲမြို့နယ်မှာအကြမ်းတ်စစ်ကောင်စီတွေဘက်က9ဦးတေဆုံးပါတယ်။စကိုင်းတိုင်းဒေသမှာအကြမ်းတ်စစ်ကောင်စီတွေဘက်က9ဦးတေဆုံးပြီးတော့မှဒီနေ့တနေ့လုံးမှာအကြမ်းတ်စစ်ကောင်စီတွေဘက်ကမြန်မာတိုင်းနိုင်ငံလုံးအတိုင်းအတာအနေနဲ့ပြောမယ်ဆိုလို့ရှိရင်တော့တိရတလောက်ပေါ့နော်93ဦးပါတချို့တော့မတိရတဲ့အပိုင်းတွေလည်းရှိပါပါနော်အဲ့ဒါတွေလည်းရှိပါသေးတယ်မုံရအမြင့်လန်ပေမတပိတ်စစ်ကြောင်းဥဆောင်ပြီးတော့မှာအကြမ်းတ်စစ်ကောင်စီတွန်လိုင်းချီတဲ့ဆန္ဒပြမှုတပိတ်တွေဆက်လက်အောင်မြင်ပါတယ်ရှင်းမပြမှာလည်းအကြမ်းတ်စစ်ကောင်စီတွေနဲ့ပတ်သက်ပြီးတော့မှာကျွေးရတဲ့300တပိတ်စစ်ကြောင်းချီတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ပါတယ်နှစ်ရက်အတွင်းနဲ့ပတ်သက်ပြီးတော့မှာဒီမော့ဆိုမှာတိုက်ပွဲတွေအကြမ်းတ်စစ်ကောင်စီဘက်ကနေပြီးတော့မှာ95ဦးကျော်တေဆုံးပြီးလေးချောင်းတိုက်ခိုက်မှုကြောင့် PDF တဦးကျဆုံးပြီး3ဒဏ်ရာရတယ်လို့သိရပါတယ်ခင်ဗျာတဝယ်မျိုးမှာဒီမတ်လ6ရက်နေ့မှာအကြမ်းတ်စစ်အာဏာရှင်စန့်ကျင်ရေးကိုအင်တွင်းမှာကျွန်တော်တို့ညာတပိတ်ဆန္ဒထုတ်ပေါ်မှုတွေဆက်လက်အောင်မြင်ပါတယ်အာဏာရှင်ထုတ်ကြရေးတန်းကအများရဲ့ညာတပိတ်ကလည်းဆက်လက်အောင်မြင်ပါတယ်တရချောင်းမှာအာဏာရှင်စန့်ကျင်ရေးဆိုင်တဲ့တပိတ်တွေလည်းကျွန်တော်တို့ဒီနေ့မှာအောင်မြင်ခဲ့ပါတယ်ပြည်ကြီးတစ်ခုမှာရှိနေတဲ့ဆရာတော်ကတော့တရက်မှမပြတ်ပါဒီနေ့ဒီချိန်အထိကိုစစ်အာဏာရှင်စန့်ကျင်ရေးကိုညာတပိတ်ဆက်လက်ပြုလုပ်ပါတယ် KNU ကောတူလေးနယ်မြေမှာဖေဖော်ဝါရီလအတွင်းမှာတိုက်ပွဲရာဆိုလို့ရှိရင်တော့ကျွန်တော်တို့စင်းချုပ်ကြည့်လိုက်လို့ရှိရင်298ကြိမ်ဖြစ်ပွားပါတယ်အ
အကြမ်းမဆက်ကောင်စီနဲ့ BGF တပ်သား၃နဲ့၅ဦးတေဆုံးနေလို့ကျွန်တော်စင်းချုပ်လို့ရပါတယ်အဲ့ဒါကတော့ဖေဖော်ဝါရီလအတွင်းမှာဖြစ်ပါတယ်ဖေဖော်ဝါရီလအတွင်းမှာပဲကျွန်တော်၂90နဲ့ရှစ်ကျင်းဖြစ်ပါတယ်เนาะအကြမ်းမဆက်ကောင်စီတပ်သား၃နဲ့၅ဦးတေဆုံးနေလို့ကျွန်တော်မြည်ပြနေတာတရင်ကိုတည်ထားပါတယ်မဟုတ်ရမှာအကြမ်းမဆက်အာဏာရှင်စန့်ကျင်ရေးချစ်တဲ့ဆန္ဒပြမှုတွေဒီနေ့
ใช่มาไปมาจำมาเสกกองสีตอนแรกยืนชูหน่วยด้วยตัวเบสเจ้าชีเรศนาเจ้ามุดไปดิเอาเมียมาเลยถ้าชูหน่วยด้วยตัวเบสโซลูชันถ้าจันโรจ้าเนี่ยวิแต่ยามามาเปียดีว่าวิวบอลีกาตาเนเน่จะชูตัวลูรีกาเนเน่อีกกูกูนายกาวนายเมนอ่ะจะชูตัวชวาลีกาโรสลับบีโรมาตัวลูรีกาอาณาชิงอุตโนะมาเลยถ้าตะเกี้ยกูลิซาเซียกาวมาเลยเนาะชูหน่วยด้วยตัวเบสโซตัดตัวจ้าวิเนาะจำมาเสกกองนี่เพสเซตต์ตอนแรกยัย ตองไปตัวเบสเจ้าชีเรศนาเจ้ามุดไปดีเอาเมียนไปดูมึงว่ามาจำมาเสกอาณาชินชีเรศนาเจ้ามุดไปดีเอาเมียนมาเลยเตี้ยชาวมาเลยจำมาเสกอาณาชินตอนนั้นยังกูสังเกตไปดีเนี่ยชีเรศนาเจ้ามุดไปดีเอาเมียนเก็บไปเลยเขมียกินปีเนี่ยมากลอดีจูอามาจำมาเสกกองสิจะไปดีกับเพื่อเดินเล่นจีจีที่มันบีรมากลีเนี่ยนู้อปาวเวปีดูคนนู้อุตส่าห์มาเลยเขมียจำมาเสกกองสิจะไปดีกับเพื่อเคลียร์เดินเล่นจีจีที่มันบีรมาอัตตาจีเหวอเนี่ยมีดมีมีอปาวเวกลีเนี
ကျွန်တော်တို့ကတော့ဒီဘက်ကနေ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 ဒီဘက်က
မြင်ပါလေခင်ဥမတ်တော့ရမှာကိုမျိုးကျော်ရဲ့ကိုတန်းဝီနဲ့ကိုမျိုးတင်တို့ကိုဒီအကြမ်းမစစ်ကောင်စီဘက်ကနေတက်ဖြတ်တယ်လို့သိရတယ်လို့အလောင်းတွေကိုအနီးမှာမိုင်းများထောင်ခဲ့ပါလေနေအိမ်25လုံးကိုလည်းမိရှုဖျက်ဆီးလိုက်တယ်လို့သိရတယ်ပြင်ထီးကြိုက်တခုတ်ချောင်ရွာရှိပြည်သူပိုင်နေအိမ်73လုံးကိုလည်းဒီအကြမ်းမစစ်ကောင်စီဘက်ကမိရှုဖျက်ဆီးသွားတယ်လို့ကျွန်တော်သိရပါတယ်ခင်ဗျာတန်လင်းနဲ့ပတ်သက်ပြီးသိရတဲ့သတင်းကတော့တန်လင်းမှာကျွန်တော်တို့ဒီစစ်ကောင်စီဘက်ကနေတော့မှခန့်တဲ့အုတ်ချုပ်ရေးမောင်ဘုံအတက်ခံရပြီးတဲ့နောက်သတင်းပေးဆိုပြီးတမတ်ခံရတဲ့သူ2ဦးထပ်မံပြီးတော့မှအတက်ခံရပါတယ်တန်လင်းတကားကတော့ဒီနေ့တနေ့လုံးမှာမလ6ရက်နေ့ဒီနေ့တနေ့လုံးမှာပိတ်ထားတယ်လို့သိရပါတယ်ခင်ဗျာခင်ဦးမျိုးနယ်မှာရှိနေတဲ့ကျွန်တော်တို့ဒီကျွန်းလယ်ရွာကိုအကြမ်းမစစ်ကောင်စီကဝင်ရောက်ပြီးမိရှုဖျက်ဆီးလိုက်ပါတယ်ပြည်သူနေအပအဝင်ကျွာစာတင်ကျောင်းတွေကိုပါဖျက်ဆီးလိုက်တယ်လို့သိရပါတယ်ခင်ဗျာကလေးမျိုးမှာလုံချိုရည်တင်းကျပ်စွာထားထားတဲ့ဂျားရိတ်ကပဲဒီစစ်အာဏာရှင်ချုပ်မွေးကြီးတဲ့ဆန္ဒပြမှုတွေတွေအောင်မြင်ခဲ့ပါတယ်ကဏီမျိုးနယ်မှာချောင်းမအရှိရွာမှာအနောက်ရွာကိုစစ်ကောင်စီတပ်တွေကမိရှုတယ်လို့ဖျက်ဆီးပါတယ်ရွာလုံးချုပ်ပြန်ကြပါတယ်ကြီးလက်ကျမ်းမကြီးဌာနခွဲကိုလည်းဒီအကြမ်းမစစ်ကောင်စီတွေဘက်ကမိရှုသွားတယ်လို့သိရပါတယ်ခင်ဗျာအကြမ်းမစစ်အာဏာရှင်ချုပ်မွေးရင်းမပင်ခံရွာပေါင်းစုံတပ်စစ်ကြောင့်ကြီးတဲ့ဆန္ဒပြမှုတွေတွေအောင်မြင်ပါတယ်တိုက်ပွဲဖြစ်ပွားခြင်းမရှိသည့်ဒီမော့ဆုပစိလာရွာကိုစစ်ကောင်စီတွေကလက်နက်ကြီးတွေနဲ့ပြက်ကတ်တယ်လို့ပြည်သူတွေနဲ့အိမ်တွေနဲ့ဆိုင်တွေဖျက်ဆီးပါတယ်ကားတစ်စီးလည်းပျက်စီးသွားတယ်လို့သိရပါတယ်ခင်ဗျာရန်ကုန်တန်လင်းမှာစစ်ကောင်စီဘက်ကခန့်ထားတဲ့အောင်ချမ်းသာအုပ်ချုပ်ရေးမှူးမောင်ဘုံအသက်ခံရတယ်လို့ရန်ကုန်တန်လင်းတရားလုံးဝပိတ်ထားတယ်ဒီနေ့ရန်ကုန်တန်လင်းဘက်မှာကားတွေအများကြီးပိတ်နေတယ်ဆိုတာလူမှုကွန်ရက်ပေါ်မှာလည်းကျွန်တော်တို့တွေ့ကြရပါတယ်ခင်ဗျာပလဲမျိုးပေါ်မှာအကြမ်းမစစ်ကောင်စီတင်းလက်နေတဲ့အချိန်တွင်မှာပဲမိုင်းဆွဲတိုက်ခိုက်ခံရပြီးကိုဦးသေးပါတယ်ဖေဖော်ဝါရီလအတွင်းအကြမ်းမစစ်ကောင်စီနဲ့ CNDF ကြားတိုက်ပွဲတွေဖြစ်ပွားပါတယ်။အကြမ်းမစစ်ကောင်စီဘက်က42ဦးသေဆုံးပြီး50ဦးထိခိုက်ဒဏ်ရာရှိပါတယ်ခင်ဗျာ။အကြမ်းမစစ်ကောင်စီတွေဘက်ကနေပြီးတော့မှပအဝင်တိုက်ခိုက်နေတဲ့ KNG တပ်ဖွဲ့ကိုအရေးယူမယ်ဆိုပြီးတော့မှ KNDF ကတော့တရားဝင်ထုတ်ထားပါပြီ။စာထုတ်ထားပါပြီလို့ပြောချင်တယ်နော်။ဒီစစ်အာဏာရှင်စန့်ကျီတောင်ကိုရီးယားမှာရောက်နေတဲ့မြန်မာတွေကတော့ဆက်လက်ဆန္ဒပြလည်ရှိနေပါတယ်။အမီတောင်ဆန်းစုကြည်ရဲ့ဝစ်စုံလေးလံပွဲနဲ့ကက်ဆမင်လက်မှတ်ရောင်းပွဲအစီအစဉ်မိတ်ဆက်ပွဲအခမ်းအနားယနေ့အောင်မြင်စွာပြီးဆုံးနိုင်ခဲ့ပါတယ်။ဒီမော့ဆုမှာဒါမနေ့ကတော့တနေ့လုံးဖြစ်ပွားတဲ့တပ်ပွဲတွေမှာအကြမ်းစစ်ကောင်စီဘက်က35ဦးသေဆုံးပါတယ်ခင်ဗျာ။ပေါင်းမြို့နယ်မှာရှိနေတဲ့ကျွေးရွာ၃ရွာကိုအကြမ်းစစ်ကောင်စီဘက်ကမိရှုဖျက်ဆီးပါတယ်။ရွာလုံးကျွမီးလောင်ပြကြတယ်လို့သိရပါတယ်။တဝဲမှာစစ်အာဏာရှင်ဖြုတ်ချရေးသူမအေးကြောင့်ဆန္ဒပြမှုတွေတွေအောင်မြင်ခဲ့ပါတယ်ခင်ဗျာ။ရန်ကုန်ကြောက်တန်း EPC ရုံနဲ့လိုင်းတရားဆဲခွက်ရုံတို့ဘုံခွဲတိုက်ခိုက်ခံရပြီးအကြမ်းစစ်ကောင်စီဘက်ကတဦးတည်ဆုံးတယ်လို့သိရပါတယ်။ဒါရီကတော့မြန်မာနိုင်ငံတဝန်းနဲ့ပတ်သက်ပြီးတော့မှတည်ရတဲ့သတင်းဖြစ်ပါတယ်။
ော့ဒီနေ့ညီမနိုင်ငံမှာဘာတွေဖြစ်ခဲ့တယ်လဲဘာတွေဖြစ်နေတယ်လဲဒီနေ့ညနေချီဘာတွေဖြစ်နေတယ်လဲဆိုတော့ဒါပဲအဲ့တော့အဓိကကတော့ဘာလဲဆိုလို့ရှိရင်ကျွန်တော်တို့ပြည်သူလူထုဘက်ကစုံတော့လောက်ပါလူမှုကွန်ရက်ပေါ်မှာတက်လာတဲ့တည်င်းတွေကိုရေဝစီအနေနဲ့ကျွန်တော်တို့တွေကသွားပြီးတော့မှနောက်နောက်ပြောင်းပြောင်းလောက်တာတော့လောက်ပါဒါပေမဲ့တချို့သောအရာတွေကိုကျွန်တော်တို့ရဲ့ပြည်သူလူထုရဲ့ကိုယ်ပိုင်အုံနောက်တည်နေအတွေးခေါ်တွေနဲ့ကျွန်တော်တို့ဆက်သွားပါမြန်မာနိုင်ငံကိုအုပ်ချုပ်ရမှာဒီပြည်သူလူထုပဲဖြစ်ပါတယ်မြန်မာနိုင်ငံကိုဦးဆောင်ရမှာဒီပြည်သူလူထုပဲဖြစ်ပါတယ်အဲ့တော့ပြည်သူကအဆဆအရာရာကိုစုံစမ်းစစ်ဆေးမှုတွေလောက်ပါပြည်သူကအဆဆအရာရာကိုဦးဆောင်ပါပြည်သူရဲ့လက်ထက်မှာပဲမြန်မာနိုင်ငံရှိတာပါနော်အဲ့တော့ပြည်သူလက်ထက်ကိုအာဏာပေးထားတာသူတို့လူလို့လည်းမရပါဘူးနော်အဲ့တော့သူတို့တွေဘက်ကတော့ပြည်သူလူထုအာယုံဝေဝါးသွားအောင်ရယ်ပြည်သူလူထုတွားနေတဲ့လမ်းတွေကိုချော့အောင်တော့သူတို့ဒီအကြမ်းဖက်စစ်ကောင်စီကအမျိုးမျိုးသူတို့လုပ်မှဖြစ်တယ်ပြည်သူကကိုယ့်ရဲ့လက်ထက်မှာရှိနေတဲ့မြန်မာနိုင်ငံကိုဦးဆောင်မဲ့စွမ်းရည်တွေကိုဘယ်တော့မှမရော့ကြတော့အောင်ထိမ့်သိမ့်ပါကောက်ခွဲပါစောင့်ရှောက်ပါအများအားနဲ့တော့ပါပြည်သူအားနဲ့တော့ပါနော်မြန်မာနိုင်ငံဆက်ပြီးတော့မှဒီအကြမ်းဖက်စစ်ကောင်စီကိုနေရာမပေးပါနဲ့အားလုံးကမုတ်ချအောင်နေတဲ့ပွဲဖြစ်ပါတယ်ပြည်သူလူထုဘက်ကထွက်လာတဲ့အထွေခေါ်နဲ့အကြမ်းဖက်စစ်ကောင်စီတွေဘက်ကထွက်လာတဲ့အထွေခေါ်တွေနဲ့မတူပါဘူးနော်ပြည်သူကလွံ့မြောက်ခြင်းကိုကြိုက်တယ်သူတို့တွေဘက်ကတော့အရာရာကိုချုပ်တယ်တီးတယ်နော်ပိတ်တယ်စိုးတယ်မတရားမှုတွေနဲ့ခေါင်းပုံဖြတ်တယ်ပြည်သူကတော့အရရောက်ဖောက်ထွက်ပါအောင်မြင်ပါတယ်။ကြည်ကျေးဇူးတင်ပါတယ်ဒီနေ့ live ဒီမှာရနာမယ်နော်အားလုံးစေရကျမ်းမာခြင်းကိုယ်ရေးချမ်းသာခြင်းများနဲ့ပြည့်စုံကြပါစေ။နော်အဲသူတို့ဘက်ကတော့ကျွန်တော်တို့ဒီအကြောင်းတရားတွေပြောတာသူတို့ပြည်ဘက်ကတော့သဘောမကျဘူး။ကျွန်တော်ကတော့စိတ်တန်တယ်။ဒါကြောင့်လေမြန်မာနိုင်ငံတူတက်ဖို့အတွက်ပြောတယ်။မြန်မာနိုင်ငံအကြောင်းပြောတယ်။မြန်မာနိုင်ငံသားတယောက်ကမြန်မာပြည်သူပြည်သားတွေတူတက်ရတူတက်ရအကြောင်းပြောတယ်။မြန်မာပြည်သူလူထုအတွက်ပြောတယ်ဒါပဲကျွန်တော်တို့တွေဘက်ကတော့စိတ်တန်တယ်ညာအိတ်လို့ပြောတယ်သူတို့တွေဘက်ကတော့မြန်မာနိုင်ငံကိုဖျက်ဆီးနေတဲ့ကောင်တွေကတော့ညာအိတ်လို့လည်းသူတို့ပြောမှာမဟုတ်ဘူးပြည်သူလူထုခြားတယ်သွားလို့ရှင်လည်းနောက်ကျောလို့မှာမဟုတ်ဘူးเนาะပြည်သူကဘာပဲသွားသွားဘယ်နိုင်ငံပဲသွားသွားပြည်သူလူထုကမျက်နှာပွင့်မိတာအကြမ်းဖက်စစ်ကောင်စီကပြည်သူလူထုခြားတဲ့ line တော့ဒီကောင်မျက်နှာမပွင့်ဘူးသူတို့ရဲ့မျက်နှာတွေကစက်တိမ်မရှိဘူးစက်တိမ်ရုပ်တယ်เนาะမင်္ဂလာမရှိဘူးအမင်္ဂလာမျက်နှာဒီလူလူကတော့အဆဆအယယမင်္ဂလာတရားနဲ့ပြည့်စုံပါတယ်နော်မတူဘူးသူတို့ရဲ့ဘဝနဲ့ကျွန်တော်တို့ပြည်သူလူထုဘဝနဲ့မတူဘူးသူတို့ရဲ့ရုပ်ရည်တွေနဲ့သူတို့ရဲ့အချင်းစရာနဲ့ပြည်သူလူထုဘက်ကနေတက်လာတဲ့မင်္ဂလာဘုံလွှမ်းမိုးထားတဲ့ပြည်သူလူထုရဲ့မျက်နှာတွေနဲ့သူတို့ရဲ့မျက်နှာတွေနဲ့မတူဘူးအချင်းစာရေးတာမတူဘူးကာရက်တာချင်းမတူဘူးဆုံးဖြတ်ချက်ချင်းမတူဘူးအယူဝါဒမတူဘူးသူတို့တွေကမသေးခင်ကတော့ပုတ်နေတဲ့ကောင်တွေနော်ဂျေဇုတင်ပါတယ်ရေတော်ဘုံကဘာအဆင့်အောင်နေပါပြီရေတော်ဘုံကဘာအဆင့်အောင်နေပါပြီเนาะယေရှုတင်ပါတယ်အားလုံးကြိုက်တယ်လို့ကျွန်တော်တို့မျှဝေသွားနိုင်ပါတယ်ကြိုက်တဲ့နေရာတိကိုမျှဝေသွားနိုင်ပါတယ်ယေရှုတင်ပါတယ်အားလုံးကြမ်းမိုက်ကြီးဆိုင်ပါလို့ပြောနေတယ်ပဲဒီနေ့ည live ကိုဒီမှာပဲကျွန်တော်တို့ရင်နာမှာပဲယေရှုတင်ပါတယ်ယေရှုတင်ပါတယ်ယေရှုတင်ပါတယ်အားလုံးကြမ်းမိုက်ကြီးဆိုင်ပါအားလုံးဒီအကြမ်းဖက်စစ်ကောင်စီရဲ့ဘေးကနေပြီးတော့မှကျွန်တော်တို့ကင်းလွတ်ကြပါစေကိုဗစ်ရောဂါဘေးကနေလည်းကင်းလွတ်ကြပါစေယောဂပေါင်းစုံရဲ့ဘေးကနေကင်းလွတ်ကြပါစေ။ရန်သူမျိုး၅ပါးမကအကြမ်းမစစ်ကောင်စီဘေးကနေလည်းကင်းလွတ်ကြပါစေ။နော်။အားလုံးဘေးကင်းလွတ်ကြပါစေ။နှကောင်းနှမျက်တည်နေရာတိုင်းမှာပြည်သူလူထုကိုစောင့်ရှောက်ကာကွယ်ကြပါစေလို့ဆုတောင်းမေတ္တာပို့တိုင်နေယနေ့ည live ကိုဒီမှာပဲရနာမှာဖြစ်ပါတယ်။အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ။